ရှင်နေပြုတယ်ကုသိုလ်နဲ့ဆက်ပြီးတော့ဘုန်းကြီးရဲ့အနုမောဒနာတရားဟောကြားခဲ့မှာရှင်နေပြုတဲ့ကုသိုလ်ရှင်များကုသိုလ်လုပ်ငန်းများကိုရှေးဥစွာဖတ်ကြားပေးမယ်မိမိတို့နောက်တစ်ချိန်မှာဒီတရားတော်ကိုပြန်လည်ပြီးတော့နာယူတဲ့အခါတိုင်းမှာအပရာစေရနာကုသိုလ်တရားများတိုးပွားစေခြင်းအကြောင်းကဘုန်းကြီးကဖတ်ကြားပေးမယ်ယနေ့သာသနာတော်နှစ်2555ခုနှစ်မြန်မာကောစာတက္ကရေ1383ခုနှစ်ပြာဒိုလာပြည့်ကျော်5ရက်ခရစ်နှစ်2012ခုနှစ်ဇန်နဝါရီလ23ရက်တောက်ကြနေ့မှာစကိုင်းတောင်ရုံမြတ်ဆရာကျောင်းတိုက်သူလာရောက်ပြီးကုသိုလ်ကောင်းမှုပြုကြတယ်ကုသိုလ်ရှင်များကမန္တလေးမြို့မန်းမြို့စီဒေါ်ထေတေဦးနဲ့မောင်နှမများရှင်မင်းထေဆိုင်နဲ့ရွှေရမင်းမှန်လုံအထူးမြန်ရင်မိသားစုကိုကျော်ကျော်ဦးမကြည်ကြည်ဝင်းသားမောင်အောင်ပိုင်ဖြူငွေနှင်းဖြူအထေဆိုင်မန်းမြို့စီမိသားစုတို့ဖြစ်ပါတယ်မိမိတို့ကစကိုင်းတောင်ရုံမြတ်ဆက်ကြာကျောင်းတိုက်ယခုစာဖြည့်ပြီးရွာပြန်တဲ့တန်ခါများမပါဝင်မဲနဲ့လက်ရှိတန်ခါ180ခန်းတို့အာယုံစွန်းနေစွန်းညနေကဖြော်ရည်ဆေးပစ္စည်းများဆက်ကပ်လူတန်းခြင်းဆိုတဲ့တနေ့တာကုသိုလ်ကောင်းမှုလုပ်ငန်းများကိုလာရောက်စီးပူအားထုတ်ပြုလုပ်ကြပါတယ်။မြတ်ဆရာကျောင်းတိုင်နိုင်ငံကဆရာတော်6ပါးတို့အားလည်းပဲတပါးတပါးလျင်တရီတိုင်ဖြင့်သင်္ကန်းတွေ့ဆုံတစုံစီအားဖြင့်6စုံတပါးတပါးအတွက်နဝကမ္မ1000ကျပ်တန်ပစ္စည်းများလူတန်းခြင်းအပြင်6000ကျပ်တန်ပစ္စည်းများလူတန်းပူဇော်ကြခြင်းတန်ဃာတော်180တို့အားတပါးတပါးလျင်တွားတိုက်စီတွားတိုက်တန်ဆက်ပြမို့ဆက်ပြမွေခဲပလိဒါတစ်ခုစီအပြင်အစုံအစုံ180တို့ကိုဆက်ကပ်လှူဒန်းကြခြင်းစွမ်းပရိဒါပင်ဖြင့်နဝကမ္မ5000ကျပ်ဆေးပရိဒါပင်ဖြင့်နဝကမ္မ5000ကျပ်ပညာရေးပရိဒါပင်ဖြင့်နဝကမ္မ5000ကျပ်မြတ်ဆရာကျောင်းတိုက်ပညာမြုပ်တေစာကြည့်တိုက်အတွက်လိုအပ်သောစာအုပ်များအသုံးပြုရင်နဝကမ္မ5000ကျပ်မြတ်ဆရာနာယကဆရာတော်အားဓမ္မပူဇာအဖြစ်သင်္ကန်းတွေ့ဆုံတစုံနဲ့နဝကမ္မ3000ကျပ်တန်ပစ္စည်းများလှူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုများကိုပြုလုပ်ကြပါတယ်မန္တလေးမြို့မန်းမြန်ပါစေဒေါ်တန်တန်စုသားမောင်ရန်နိုင်စုမိုင်းမောင်ပိုင်စုခေစတိုင်ထဲဆိုင်မိသားစုတို့ကလည်းပဲစွမ်းပရိသာပင်ဖြစ်နဝကမ္မ1000ကျပ်ဆေးပရိသပင်1000ကျပ်ပညာရေးပရိသပင်1000ကျပ်စာကြည့်ရတဲ့အတွက်လိုအပ်သောစာအုပ်များကပ်ပြီးရန်1000ကျပ်တန်ပစ္စည်းများကိုလှူဒန်းပူဇော်ကြခြင်းယေရှုရှင်ဖခင်ကြီးဦးထွန်းကြည်အားလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုခံစားစေနိုင်ရန်ယေရှုမှန်းထားပြီးတော့ဒေါ်တင်ကွန်သမီးမလေးလေးခိုင်ရမင်းထေဆိုင်မမ်းမျိုးစီမိသားစုကလည်းနဝကမ္မ1000ကျပ်လှူဒန်းကြခြင်းမိဘနှစ်ပါးအားရည်စူး၍ဆရာမဒေါ်ချောရင်အလကလမ်းစုံ30မျိုးကလည်းပဲဇမ္မပူဇာဖြင့်1000ကျပ်ပြင်ဦးလွင်မျိုးဦးညံထွန်းဒေါ်တင်အေးမိသားစုကလည်းနဝကမ္မ1000ကျပ်ဆိုပြီးတော့မိမိတို့ဓမ္မမိတ်ဆွေများကလည်းပဲဝိုင်းဝန်းပြီးတော့ပါရမီဖြည့်ဖက်အနေနဲ့ကုသိုလ်လုပ်ငန်းများကိုစီပူအားထုတ်ပြုလုပ်ကြရတယ်အဲ့တော့ယနေ့ကုသိုလ်ကောင်းမှုပြကြတဲ့ကုသိုလ်ရှင်များကိုဘုန်းကြီးကဓမ္မဒါနအဖြစ်နဲ့အနုမောဒနာတရားတစ်ပုဒ်ကိုဟောပေးပါမယ်။ဖျားရှင်ကိုယ်တော်မြတ်ဓမ္မပရပါဠိတော်မှာပန္တိတဝတ်မှာဟောကြားခဲ့တဲ့ပင်စတတဘိက္ခုဝတ္ထုကိုခြေခံပြီးတော့ဘုန်းကြီးကသူမြတ်လန်းစဉ်ဆိုတဲ့သူမြတ်လန်းစဉ်ဆိုတဲ့ကောင်းစီနဲ့တရားတစ်ပုဒ်ကိုဟောကြားပေးမယ်ပေါ့အဲ့တော့သူမြတ်လန်းစဉ်ဆိုတာကဘုန်းကြီးတို့သူတော်ကောင်းတွေရှောက်လန်းသွားခဲ့တဲ့လမ်းစဉ်ကိုပြောတာပါသူတော်ကောင်းတွေဟာဒီလမ်းစဉ်ကနေပြီးတော့ရှောက်လန်းပြီးတော့နောက်ဆုံးမှာနိဗ္ဗာန်ချမ်းသာကိုခံစားသွားခဲ့ကြရတယ်အဲ့တော့သူတော်ကောင်းတွေရှောက်လန်းသွားတဲ့လမ်းစဉ်ကိုဘုန်းကြီးကလည်းပဲယနေ့ကုသိုလ်ကောင်းမှုရှင်များဒေါ်ထေထေဦးနဲ့မောင်နှမများဓမ္မမိတ်ဆွေများကိုသူတော်ကောင်းတွေရှောက်လန်းသွားတဲ့လမ်းစဉ်ကိုဖို့ပြခြင်းအပြင်တရားဓမ္မတွေလည်းပဲမိမိတို့ရှောက်နေတဲ့လမ်းစဉ်ဟာမှန်ကန်ရင်ဆက်လက်ပြီးတော့ရှောက်လန်းနိုင်ဖို့
မိမိတို့လမ်းစဉ်ဟာနည်းနည်းလေးချွေယွင်းချက်ရှိရင်လည်းပဲပြုပြင်နိုင်မှုအတွက်ဒီတရားကိုဟောပေးမယ်။သူတော်ကောင်းလမ်းစဉ်ဆိုတာကတော့မြတ်စွာဘုရားကပိဋကတ်၃ပုဒ်ဓမ္မခန္ဓာ8400ဟောကြားခဲ့တော့အများကြီးရှိတယ်ပေါ့။မြေထဲကိုဆင်းတဲ့အခါမှာဘယ်စိတ်ကန်းကပဲဆင်းဆင်းတောက်ရီသုံးရီအသုံးပြုနိုင်မှုအဓိကဖြစ်တယ်လို့ပဲ။ဘုရားရှင်ဟောကြားတော်မူခဲ့တဲ့လမ်းစဉ်ပေါင်းကလည်းမြောက်များစွာရှိတယ်ဓမ္မခန္ဓာပေါင်း8400ရှိတယ်။ဘယ်လမ်းစဉ်ကိုပဲကြင့်ကြင့်နိဗ္ဗာန်ချမ်းသာဖို့တော့မျက်မှောက်ပြုမှာပါ။ယနေ့တော့ဘုန်းကြီးကတရားဓမ္မတွေမိမိတို့ကစီးပွားရေးလုပ်နေတဲ့လူပုဂ္ဂိုလ်တွေဖြစ်နေတော့မိမိတို့ရဲ့တင့်တော်တဲ့လမ်းစဉ်တစ်ခုကိုရွေးချယ်ပြီးတော့ဘုန်းကြီးကတမ်းသူမြတ်လမ်းစဉ်ဆိုတဲ့လမ်းစဉ်၃ချက်ကိုဟောကြားပေးမယ်။မြတ်စွာဘုရားတာဝတိပြည်စေတဝန်เจ้าမှာတရင်သုံးတဲ့အချိန်ဒီတရင်သုံးတဲ့အချိန်မှာမြတ်စွာဘုရားကယဟန်900ကိုကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့တရားဖြစ်တယ်ပေါ့။ဒါကြောင့်ဘုန်းကြီးကဒီတရားကိုဟောကြားပေးမယ်။မြတ်စွာဘုရားကဘယ်လိုဟောခဲ့တယ်လဲဆိုတော့တပတ္ထဝေတပုရိတာစဇန္တိနာဂမကာမလပယန္တိတန္တောဒုခေနာဗုဒ္ဓါတဝါဒုခေနာနာဥ္ဇာဝဇံပန္တိတာတတယန္တိဘိခဝေယဟံတော်များဥစ္စေသားတို့ဝေစင်စေတပုရိတာသူတော်ကောင်းတို့သည်တပတ္ထာလုံးစုံသောခန္ဓာ၅ပါးစာ၏သောတရားတို့၌ရတ္တမကညာနေနာရတ္တမဉဏ်ဖြင့်စန္ဒရာကံစန္ဒရာကဆိုတဲ့တမမှုတဏတရားကိုစဇန်တိပယ်စွန်းတော်မူကြကုန်၏တပထဝေတပုရိတာစဇန်တိနာကာမကာမလပယန္တိတန္တောတန္တောဖျားစားသောသူတော်ကောင်းတို့သည်ကာမကာမကာမဂုဏ်ကိုလိုလားကုန်သည်ဟုတ်တော်ဖြစ်၍နာလပယန္တိကိုယ်တိုင်လည်းမပြောဆိုကြကုန်နာလပပင်သည့်သူတော်ဘာကိုလည်းမပြောဆိုစေကြကုန်ဘိသဝေယံတော်မြတ်ဥစ္စေသားတို့ပန္တိတာပညာရှင်သူတော်ကောင်းတို့သည်ဒုခေနာဒုက္ခသည်ဒုက္ခကိုမလေးရသောအိဋ္ဌလောကရံသည်ဖုဒ္ဓါထီယဝကုန်သည်ဟုတ်တော်ဝါဖြစ်၍တော်၎င်းဒုခေနာဒုက္ခသည်ဒွါဒုက္ခကိုမလေးရသောအိဋ္ဌလောကရံသည်ဖုဒ္ဓါထီယဝကုန်သည်ဟုတ်တော်ဝါဖြစ်၍တော်၎င်းဩဇာဝဇံအကောင်းဆုံးမျိုးမျိုးသောချင်းညာကိုနာတတယံတိပြတော်မမူကြကုန်ဤတိတုဘဂဝါသုံးလောကဒုရရှင်တော်မြတ်ဗျာတိဤမံဂါထံဤတရားဂါထာတော်ကိုအာကရုဏာရှိသောပညာအားဖြင့်ဟောကြားတော်မူခဲ့ပါပြီတည်းရဘုရားရှင်ကိုယ်တော်မြတ်ကယဟန်900ကိုကြောင်းပြုပြီးတော့တာဝတိပိစေတုံเจ้าမှာဒီသူမြတ်လမ်းစဉ်၃ချက်ကိုဟောကြားတော်မူခဲ့တယ်နံပါတ်၁ကဘာလဲဆိုတော့တပထဝေတပုရိတာစဇန်တိယဟန်တို့တဲ့သူတော်ကောင်းတွေဆိုတာကအလုံးစုံသောတက်ရှိတက်မဲ့အရာအလုံးပေါ်မှာစန္ဒရာကဆိုတဲ့တမတ်မှုတဏတရားကိုအရတမဉဏ်နဲ့ပယ်စွန်ခဲ့ကြတယ်တဲ့ဘုန်းကြီးတို့သူတော်ကောင်းဖြစ်ပြီးတဲ့ဖျားရှင်စတဲ့သူတော်ကောင်းတွေကတော့တဏဆိုတဲ့တမတ်မှုတဏတရားတမတ်မှုစန္ဒရာကတရားဒီတရားကိုတက်ရှိတက်မဲ့အလုံးပေါ်မှာအလုံးပဲစွန့်ပြီးကြပြီတဲ့အဲ့တော့ဘုန်းကြီးတို့ကတော့တရားဓမ္မတရားတော့ပုထုဇဉ်တွေပဲအများစုရှိသေးတော့ဒီစန္ဒရာကဆိုတဲ့တမမှုတဏတရားကိုပဲစွန့်နိုင်အောင်ကြိုးစားလို့ရှိရင်ဒါသူတော်ကောင်းလမ်းစဉ်သူမြတ်လမ်းစဉ်ပေါ်ရောက်သွားတာပဲစီဝါရေးပဲလှုပ်လှုပ်ဒါနသီလဘာဝနာကိုပဲလှုပ်လှုပ်လူမှုရေးဘုံပဲလှုပ်လှုပ်တနေ့နဲ့တနေ့တွက်ကြည့်လိုက်လို့တရက်နဲ့တရက်နှိုင်းဆကြည့်လိုက်လို့တဏဆိုတဲ့တမမှုတဏတရားစန္ဒရာကတရားနေပါလာတယ်ဆိုရင်ဒါမိမိတို့သူမြတ်လမ်းစဉ်ပေါ်ရောက်ပြီတဲ့ကဲအလုံးဒီအချက်ကိုပြီးမှဘုန်းကြီးအကျယ်ချင်းပြမယ်အလုံးလည်းချီလိုက်ဆိုလိုက်တမမှုမှန်ပယ်စွန်ရန်အမှန်ကြိုးစားသည်တမမှုမှန်ပယ်စွန်ရန်အမှန်ကြိုးစားသည်ဒါကြောင့်မို့စီးပွားရေးပဲလှုပ်လှုပ်လူမှုရေးပဲလှုပ်လှုပ်ဒါနသီလဘာဝနာကိုပဲလှုပ်လှုပ်တနေ့တဲ့တနေ့တရက်တဲ့တရက်တစ်လတဲ့တစ်လတနှစ်တဲ့တနှစ်တမတ်မှုဆိုတဲ့တဏှာတရားလေးတွေနေပါလာလို့ရှိရင်ဒါသူမြတ်လမ်းစဉ်ပေါ်ရောက်ပါပြီတဲ့ကဲဒုတိယလမ်းစဉ်ကဘာလဲဆိုတော့နာကာမကာမလပယန္တိတန္တောတဲ့
သူတော်ကောင်းတွေကစကားပြောတဲ့အခါမှာရလူမှုအတွက်မပြောပါဘူးတဲ့ဘုန်းကြီးတို့စကားဆိုတာကမွေးကစားကလေးကနေစပြီးတော့သူများနားလည်အောင်သာမပြောတတ်တာပြောတော့ပြောနေကြတာပဲနောက်ပြီးတော့နှိုးစားတဲ့အကြောင်းကိုကလေးလေးတွေသူ့တဘာဝလေးရောက်ငိုပြီးတော့ပြောကြတာပဲအဲ့တော့စကားပြောတတ်တဲ့ချိန်ကနေစပြီးတော့စကားမပြောတတ်တဲ့ချိန်ကစပြီးတော့သေဆုံးကနေထိစကားတွေပြောကြတယ်တဲ့သူတော်ကောင်းတွေလည်းပြောကြတာပဲသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေလည်းစကားပြောကြတာပဲတိုင်းမဲ့ဘာကွာခြားချက်ရှိတယ်လဲဆိုတော့သူတော်ကောင်းတွေကမိမိရလုံမှုအတွက်ငါချမ်းသာဖို့ငါမိသားစုဆင်ပြေဖို့ဒီအတွက်နေတော့မပြောပါဘူးတဲ့ဘလို့စိတ်ထားနဲ့ပြောတယ်လေမေတ္တာတရားခြေခံပြီးတော့ငါကြောင့်ငါပြောလိုက်တဲ့စကားကြောင့်အလုံးအကျိုးရှိကြပါစေကြည်ပွားကြပါစေဘေးရန်ကင်းကြပါစေကရုဏာတရားငါပြောလိုက်တဲ့အတွက်သူတို့ဒုက္ခတွေကင်းဝေးသွားကြပါစေဒုက္ခမရောက်ကြပါစေနဲ့ရောက်ပြီးသောဒုက္ခတွေကင်းဝေးကြပါစေဒီလိုကရုဏာတရားမုဒိတာတရားသူများကြည်ပွားတိုးတက်တာဝမ်းမြောက်ဝမ်းသာဖြစ်လို့သူတို့သိရင်ဝမ်းသာအောင်လို့ဒီလိုမေတ္တာကရုဏာမုဒိတာတရားတွေနဲ့ပြောကြပါတယ်တဲ့သူတော်ကောင်းတွေကအဲ့ဒီလိုမှမဟုတ်ဘဲနဲ့ရလူမှုအတွက်ပြောတယ်စကားပြောလိုက်တာကိုကကိုယ့်အတွက်ငါအတွက်ငါဆိုတဲ့ဘဟုကိုပြုတ်ပြီးတော့ပြောနေပါတယ်ဆိုရင်ဒါသူမျက်လန်းစင်ရဲ့တွေ့ပြီးသွားတယ်သူတော်ကောင်းတွေကတော့ဘာစကားပဲပြောပြောရလူမှုအတွက်မပြောပါဘူးတဲ့ဒါသူမျက်လန်းစင်ဒုတိယလန်းစင်ဖြစ်ပါတယ်ကဲအားလုံးလိုက်ဆိုရလူမှုများရှေးရှုထားစကားမဆိုပြီးရလူမှုများရှေးရှုထားစကားမဆိုပြီးဒါဒုတိယလမ်းစဉ်တတိယလမ်းစဉ်ကဘာလဲဆိုတော့သူကေနာဗုဒ္ဓထဝတုကေနနဥ္ဇာဝဇံပန္ဒိတာတတယံတိတဲ့ယန္တုတဲ့ပညာရှင်သူတော်ကောင်းဆိုတာကောင်းတဲ့လောကရန်နဲ့တွေ့တွေ့မကောင်းတဲ့လောကရန်နဲ့တွေ့တွေ့တုံလုံးမှုမရှိဘဲနဲ့ကောင်းတာနဲ့တွေ့လဲမြောက်ကြွားမြောက်ကြွားနဲ့ပျော်မဆုံးမောမဆုံးမဖြစ်ပါဘူးတဲ့မကောင်းတဲ့လောကရန်နဲ့တွေ့လဲပဲမျက်နှာသေးလေးနဲ့အတန်ကိုတဲလို့ကိုယ့်ကိုယ်ကိုတတ်သိခြင်းတော့အောင်စိတ်တည်ညစ်လို့ဒါမျိုးဖြစ်မသွားပါဘူးလေကောင်းတာနဲ့တွေ့တွေ့မကောင်းတာနဲ့တွေ့တွေ့သူတော်ကောင်းပညာရှင်တွေဟာလှုပ်เสียရှိတာကိုလှုပ်သွားကြပါတယ်မကောင်းတာနဲ့တွေ့လဲပဲအမျိုးဘာသာသာသနာကျိုးကိုကိုယ်စွန့်တဲ့လောက်ဆောင်သွားတာပဲကောင်းတာနဲ့တွေ့လဲမြောက်ကြောင်မြောက်ကြောင်နဲ့ဘဝမပျက်စီးအောင်ထိမ့်သိမ့်ပြီးတော့ကို့တိုးတက်လာတဲ့စီးပွားဥစ္စာတွေနဲ့လောကနဲ့သာသနာကိုကြီးပွားတိုးတက်အောင်ဆောင်ရှောက်ကြပါတယ်တဲ့ဘုန်းကြီးတို့ဘာနဲ့တူတယ်လဲဆိုတော့နန္တာတုံးနေနဲ့တူမှာပေါ့သူတော်ကောင်းတွေရဲ့လမ်းစဉ်ဟာနန္တာတုံးဟာဘုန်းကြီးတို့တစ်ပင်ပေါ်မှာနေနေတွေးပြီးတော့ပဲလိမ့်လိမ့်အာလုံတတ္တဝါတွေအတွက်အနတ်နဲ့ကျေစုပြုတ်သွားတာပဲနောက်ပြီးတော့နောက်ဆုံးမီးရှို့လိုက်တဲ့အထောင်မီးရှို့တဲ့အထိမကြုံမချင်းမီးသွေးမဖြစ်မချင်းအလုံးတတ္တဝါတွေကိုကောင်းကျိုးပြုသွားတယ်တဲ့သူတော်ကောင်းတွေကလည်းဒီလိုပဲကောင်းတာနဲ့တွေ့တွေ့ဘုန်းကြီးတို့မကောင်းတဲ့လောကရန်နဲ့ပဲတွေ့တွေ့သူတော်ကောင်းတွေကတော့သာသနာနဲ့လောကရဲ့ကောင်းကျိုးကိုအမြဲတမ်းပဲဆောင်ရွက်သွားကြပါတယ်တဲ့ကဲအလုံးလိုက်ဆိုလိုက်ကောင်းဆိုနတ္တံလောကတံတွေ့ပြန်ငြိမ်းချမ်းသည်ကောင်းဆိုနတ္တံလောကတံတွေ့ပြန်ငြိမ်းချမ်းသည်အဲ့တော့ကြောင်းမြန်ပြန်လိုက်ပေါ့သူတော်ကောင်းလန်းစင်သူမြတ်လန်းစင်ပေါ်မရောက်ဘူးဆိုလို့ရှိရင်သူတော်ကောင်းနဲ့ကင်းကွာနေပါတယ်သူတော်ကောင်းစိတ်တက်ကင်းနေပါတယ်ဆိုရင်ကောင်းတာနဲ့တွေ့လဲဘဝပျက်စီးသွားကြတယ်မြောက်ကြမြောက်ကြနဲ့ပျော်မဆုံးမော်မဆုံးဖြစ်သွားကြတယ်မကောင်းတာနဲ့တွေ့လဲပဲအတန်လေးကိုတဲလို့လောကကြီးထဲမှာငါ့လောက်ကန်ဆိုးတာမရှိဘူးဆိုပြီးတော့မျက်နှာသေးလေးနဲ့ကိုယ့်ကိုယ်ကိုတတ်သိခြင်းတော့အောင်စိတ်တည်ငြိမ်လို့ဒါဟာသူတော်ကောင်းတန်းစင်မဟုတ်ပါဘူးတဲ့ဒါကိုပြောတာပါစောစောကပြောတဲ့နန္တာတုံးလို့ပေါ့နန္တာတုံးဆိုတာကတော့ဘာလဲဆိုတော့တန်နိုင်နေမြလောကရဲ့ကောင်းကျိုးကိုသူပြုတ်သွားတာပဲနောက်ဆုံးသူ့ကိုမီးရှို့ပါတယ်ဆိုရင်မကြုံမချင်းမီးသွေးမဖြစ်မချင်းလောကကိုအနတ်နဲ့ကျေစုပြုတ်သွားတယ်တဲ့ဒီလိုပဲသူတော်ကောင်းဆိုတာကကောင်းတာနဲ့တွေ့တွေ့ဆိုးတာနဲ့ပဲတွေ့တွေ့တက်နိုင်တယ်မြလောကကိုကောင်းကျိုးပြုပါတယ်တဲ့ကဲဒါဟာသူမြတ်လန်းစဉ်၃ချက်နံပါတ်၁ကအရာရာမှာဘာကိုပဲလှုပ်လှုပ်လောကီလောကုတ္တရာဘာကိုပဲလှုပ်လှုပ်တဏှာတရားနေပါအောင်ကြိုးစားကြတယ်တမတ်မှုနေပါအောင်ကြိုးစားကြတယ်ဒုတိယချက်အနေနဲ့စကားပြောတဲ့အခါရလုံမှုအတွက်မပြောဘူးသူများတွေကြည်ပွားတိုးတက်စေဖို့သူများဒုက္ခကိုကူညီဖို့သူများဒုက္ခကိုကယ်တင်ခြင်းလို့
तुम याची बाचन दारा को वहाँ में वंदा पिचेन लो टीलो में ब्योजा बारे रे तड़िया लंदन या काउने लोग रे सोरे लोग रे बाने वे ट्वी ट्वी तुरो काउने यारो मटों मलों ने लोकाने तातना काउंजो को प्यूद्वाजा राबे रे रोटा तुम या लंदन तुम या चेंजन तोंचे के लाई सोले तुरो काउने या Duro gao miya, xiao lan dwa, dong ba lan zin mi. Du miya lan zin, jian dong leyin, san wen ney bu bi. Du miya lan zin, jian dong leyin, san wen ney bu bi. เออตุรกองลั้นเซียนตงเจ้สิเด้เด้ดาเมสวะเปียโหจาเก่ดาบ่ดาเลอผู้หญิงเนเนปาบาลีเปียวเปียเปียวเมนัมเบอร์ 1 เออมีมีတော့อ่ะเจหันนามဖြစ်သေးဘူးปุถุชนမြပဲရှိသေးတယ်ဆိုရင်ဒီတဏှာတရားကိုတတ်နိုင်တယ်မြဲနှုတ်ရမယ်တဲ့ဘယ်ခါပဲနှုတ်ရမလဲဆိုတော့တက်ရှိတမဲပစ္စည်းအလုံးပေါ်မှာပဲနှုတ်ရမယ်ဘာလုပ်ငန်းကိုပဲလှုပ်လှုပ်လောကီလောကုတ္တရာလုပ်ငန်းကိုပဲလှုပ်လှုပ်လူမှုရေးကိုပဲလှုပ်လှုပ်တဏှာတရားနေပေါအောင်ကြိုးစားရမယ်ဒါဆိုရင်သူမြတ်လန်းစင်ပေါ်ရောက်ပါပြီတဲ့ဘုန်းကြီးတို့စဉ
ယ်ကိုယ့်ရဲ့အမျက်အစွန်းကိုဥတည်ပြီးတော့တဏှာတရားတွေတမမှုတွေတိုးပွားနေမယ်ဆိုလို့ရှိရင်ဒါသူမျက်လန်းစင်ကတွေ့ပြီးသွားတတ်တာပဲအဲ့တော့တချို့ကစီးပွားရေးတော့လောက်ပါရဲ့ငါတို့ကကောင်းရောင်ကောင်းဝဲလုပ်တယ်တောင်သူလုပ်တယ်ကုန်သေးပွဲစားလုပ်တယ်လုပ်ငန်းကတော့တန်မာအာဇီဝဖြစ်ပါရဲ့ဒါပေမဲ့စိတ်သက်ကဘာလဲဆိုတော့ဘသူသေးသေးငတိမာပြီးရောဒါမျိုးစိတ်သက်ပေါ့နောက်ပြီးတော့ကြောင်ဖြူတာကြောင်မဲတာအဓိကမဟုတ်ဘူးကြွက်ခုတ်တတ်ဖို့အဓိကဒီစိတ်သက်နဲ့ငါချမ်းသာဖို့ငါမိသားစုအဆင်ပြေဖို့အားလုံးစီးပွားရေးလုပ်တဲ့အခါမှာဒီစိတ်နဲ့လုပ်တယ်တဲ့အချင်းချင်းလုပ်ဖို့ကိုင်းပတ်တည်းအပေါ်မှာညာတာမှုမေတ္တာတရားမရှိဘူးနောက်ပြီးတော့အားလုံးပေါ်မှာမေတ္တာတရားကျင်ဝေးတယ်ဒါမျိုးဆိုလို့ရှိရင်ဘာလဲတဏှာတရားတွေဟာတဏ္မာအာဇီဝဆိုတဲ့ကုသိုလ်လုပ်ငန်းတော့လုပ်ပါရဲ့ကောင်းရောင်ကောင်းဝယ်တော့လုပ်ပါရဲ့လုပ်ငန်းတွေကမြတ်စွာဘုရားနှစ်သက်တဲ့ကောင်းမြတ်တဲ့လုပ်ငန်းတော့လုပ်နေပါရဲ့တဲ့ဒါပေမဲ့လို့တဏှာဆိုတဲ့တမမှုတွေတိုးပွားနေလို့ရှိရင်သူမျက်လန်းစင်ကတွေ့ပြီးသွားတတ်ပါတယ်တဲ့ဒါလေးတွေသတိထားရမယ့်ချက်ကလေးတွေပေါ့အဲ့တော့ဘယ်လိုလုပ်မလဲဆိုတော့မေတ္တာတရားလေးအစာထိုးပြီးတော့ဈေးရောင်ဈေးရောင်တဲ့ကကုန်ပစ္စည်းတသက်မရောင်နဲ့မေတ္တာတရားလေးထည့်ပြီးတော့ရောင်ရတယ်ဘယ်လိုလဲဆိုတော့ဈေးဝယ်တဲ့ပုဂ္ဂိုလ်တွေကျေးဇူးရှင်တွေသူတို့ဈေးဝယ်လို့ငါတို့မှဆင်ပြေနေတာငါစားနေတဲ့ထမင်းတလုတ်ဈေးဝယ်ပုဂ္ဂိုလ်တွေအိမ်ကအလုံသမားတွေရဲ့ကျေးဇူးမကင်းဘူးငါ့ကိုကုန်ပစ္စည်းပေးနေတဲ့ပုဂ္ဂိုလ်တွေရဲ့ကျေးဇူးမကင်းဘူးယခုငါမှဆင်ပြေနေတယ်ပေါ့အဆင်ပြေနေတယ်ငါမှလူနိုင်တန်နိုင်တယ်ငါလူတဲ့တန်တဲ့ကုသိုလ်ထဲမှာသူတို့ဂျေစုလေးတွေအုတ်တချက်သဲတဲ့ဝင်ပါတယ်ငါစားနေတဲ့ထမင်းထဲမှာငါစီရဈေးဝယ်တဲ့ပုဂ္ဂိုလ်ငါကိုပစ္စည်းပေးနေတဲ့ပုဂ္ဂိုလ်ငါအိမ်မှာအလုပ်လုပ်ပေးနေတဲ့ဝန်ထမ်းလေးတွေသူတို့ရဲ့ဂျေစုလေးတွေပါတယ်ဒါမျိုးဂျေစုတရားမြင်လိုက်လို့ရှိရင်စိတ်နှလုံးလေးကနှူးညံ့သွားတာပဲနှူးညံ့သွားတော့ဘာဖြစ်တယ်လဲသူတို့ဘောမှာကုန်တယ်ဒီဘောမှာကိုယ်စီရကုန်ပစ္စည်းဝယ်တဲ့ပုံကိုယ်ဒီပေါ်မှာငါဘလို့အကောင်းဆုံးဝန်ဆောင်မှုပေးမလဲသူတို့စိတ်ချမ်းသာအောင်ငါဘလို့များလှုပ်ပေးနိုင်မလဲလူသမားလေးတွေဒုက္ခရောက်ရင်သူတို့မိသားစုအတွက်အဆင်ပြေအောင်ငါဘာများကူညီနိုင်မလဲဒီစိတ်ကလေးနဲ့သွားပြီဆိုရင်ဈေးရောင်းရင်လည်းဘာဖြစ်တယ်လဲမေတ္တာတွေနှလုံးသားထဲမှာစိတ်ဝင်လို့တဏှာဆိုတဲ့တမမှုတွေတဖြည်းဖြည်းနဲ့နေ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 သွားတယ်ဘုန်းကြီးတို့နိဗ္ဗာန်ဆိုတာကပါဠိလိုပြောတာမြန်မာလိုနိဗ္ဗာန်ဆိုတဲ့ပါဠိကိုမြန်မာဝါဟာရပြုထားတာနိဗ္ဗာန်ကိုဘုန်းကြီးတို့ပုတ်ခွဲရင်និဝါဏလို့ခွဲရတယ်။ဝါကိုနှလုံးပြုလိုက်တော့ဝါနှလုံးကိုဗာတစ်ချိုက်နှလုံးပြုလိုက်တော့နိဗ္ဗာန်နိဗ္ဗာန်အနေနဲ့နိဗ္ဗာန်ဗမာလိုပါပြောတာလေတဏှာကုံဆုံးတဲ့နေရာတဏှာမရှိတဲ့နေရာကိုနိဗ္ဗာန်လို့ခေါ်တယ်။အဲ့တော့ဈေးရောင်ဈေးဝယ်လုပ်ရင်းနဲ့တဏှာဆိုတဲ့တမမှုတွေကနဲနေနေနေသွားမေတ္တာတရားတွေကအစားထိုးလာတယ်။ဒီလိုဘာဖြစ်လဲနှလုံးသားထဲမှာတဏှာတွေနဲလာတယ်အဲ့ဒါနိဗ္ဗာန်နဲ့နှီးသွားတာပဲ။ဒ
ီတနာကုံတဲ့နေ့ဟာနိဗ္ဗာန်မျက်မှောက်ပြုတဲ့နေ့တဲ့ဒါလေးကတတိထားဖို့ကောင်းတဲ့ချက်ဒါကြောင့်မို့ဘုန်းကြီးတို့မိမိတို့ကုံရောင်းကုံဝဲလှုပ်တယ်မိမိတို့တမားအစည်းဝါနဲ့တမွေးကြတယ်ကြောင်းဆရာဆရာမတွေလှုပ်တယ်အားလုံးပေါ့နော်အဲ့တော့လုပ်ငန်းတစ်ခုလေးမှန်ကန်ယုံတဲ့တနာဆိုတာနေပါသွားတာမဟုတ်ဘူးတမတ်မှုဆိုတာနေပါသွားတာမဟုတ်စိတ်ထားလေးပြင်လိုက်မှဒါကြောင့်ဘုန်းကြီးကပြောတာဈေးရောင်းဈေးဝယ်လုပ်တယ်မေတ္တာလေးထည့်ရောင်းပေးပါဆိုတာဒါကိုပြောတာမေတ္တာလေးရှိသွားတော့နှလုံးသားကနူးညံ့ပြီးတော့တဏှာဆိုတဲ့တမတ်မှုတွေပါသွားတယ်အဲ့မှာနိဗ္ဗာန်နဲ့ညီနေသွားတယ်ဒီတဏှာကုန်တဲ့နေ့ပြီးနိဗ္ဗာန်မျက်မှောက်ပြုတဲ့နေ့တဲ့ဒါကြောင့်စီပွားရေးလှုပ်ရင်လေတန်နိုင်တယ်မြတ်ဒီလိုနီးလေးတွေနဲ့လှုပ်ရတယ်ဒါမှသူမြန်လန်းစင်ပေါ်ရောက်ပြီးတော့သူတော်ကောင်းတွေသွားတယ်မျက်မှောက်ပြုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါတယ်တဲ့ဘုန်းကြီးတို့ဒါနသီလဘာဝနာလှုပ်လေဒီလိုပါပဲဒါနလှုပ်တယ်ဂုံပကတနာတွေနဲ့တချို့ကြလှုပ်ကြတယ်ပေါ့ဘလို့လဲဆိုတော့ဒီလိုဒါနပြုမှဘယ်နေရာကိုသွားပြီးတော့လှူဒန်းမှစီပွားရေးတက်တဲ့ဒီလိုလူမှနောက်ဘဝငါတို့ချမ်းသာမှာပေါ့ဒီလိုမလူလို့ရှိရင်နောက်ဘဝဆင်းရဲမှာဆင်းရဲမှာကြောက်လို့ချမ်းသာခြင်းလို့စီပွားရေးတက်ခြင်းလို့အဓိဋ္ဌံပြည့်ခြင်းလို့အလိုပြည့်ခြင်းလို့ဒီစိတ်တွေနဲ့လှုပ်ပြီးဆိုရင်တဏှာတရားတွေကတိုးတိုးလာတယ်တဲ့တဏှာတိုးလာလို့ရှိရင်နိဗ္ဗာန်နဲ့ဝေသွားတတ်တယ်။ဒါမျိုးတွေလုပ်တဲ့အခါဒါနလုပ်လို့ရှိရင်လည်းလူကံတွေချမ်းသာဖို့ကိုယ့်အတွက်ပါရမီတွေနှလုံးသားထဲမှာပြည့်ပြီးတော့ကုသိုလ်တွေပြည့်ပြီးတော့အကုသိုလ်တွေကင်းသွားဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဒီလိုမျိုးနဲ့ဒါနပြုရတယ်။သီလဆောက်တည်လို့ရှိရင်လည်းပဲငါတပါးသီလလေးဆောက်တည်လိုက်ရင်အလုံးချမ်းသာသွားမယ်။ဘုန်းကြီးတို့ခုခေတ်အမျိုးသားလေးတွေဆိုသိတ်တရီထားသင့်စရာကောင်းတယ်။ဘာလဲဆိုတော့ဘုန်းကြီးတို့ရက်ရွာစပြီးတော့အရွယ်ရောက်လာပြီဆိုရင်အရက်တောက်ကြတော့တာတချို့မိန်းကလေးတွေဘီယာတောက်ကြတော့တာဘုန်းကြီးတို့အရက်တရစာတောက်တယ်ဆိုရင်နောက်ပိုင်းဆွဲလာပြီဆိုရင်မိသားစုတိတ်ဆိတ်ဆင်းရဲတယ်သားသမီးတွေဆိုရင်အရက်သမားရဲ့သားအရက်သမားရဲ့သမီးအရက်သမားရဲ့ဇနီးအရက်သမားရဲ့မိဘတိတ်ပြီးတော့ဆွေမျိုးတွေမျက်နှာငယ်ကြတယ်အဲ့တော့အရက်တောက်တဲ့ပုံကိုယ်တွေကလည်းငါအရက်တောက်ခြင်းရှောင်ကျင်လိုက်လို့ရှိရင်ငါသားငါသမီးမျက်နှာမငယ်ကြပါစေနဲ့ငါစနီးငါ့ကိုကြောင်းပြုတ်ပြီးတော့စိတ်မဆင်းရဲပါစေနဲ့ငါရဲ့မိဘတွေငါ့ကိုကြောင်းပြုတ်ပြီးတော့စိတ်ဆင်းရဲမှုကင်းဝေးကြပါစေဒီလိုနည်းလေးနဲ့သီလဆောက်တည်လိုက်ပြီးဆိုရင်ကိုယ်မှာမေတ္တာတရားနဲ့ဆောက်တည်သွားရရောက်တယ်ဒီလိုမှမဟုတ်ဘဲနဲ့သီလရှိတာကိုဂုဏ်ယူခြင်းလို့မောက်မားခြင်းလို့သူများကိုနှိမ်ချခြင်းလို့ဒါဆိုရင်တဏမာနစတဲ့အကုသိုလ်တရားတွေလည်းတိုးပွားသွားတယ်တဲ့ဒါကြောင့်သီလဆောက်တည်ရင်လည်းတဏကိုနှေးပါအောင်ကြိုးစားရတာပဲတရားရှုမှတ်တဲ့အခါမှာလည်းပဲတရားလေး9မိနစ်မှန်မှန်ကန်ကန်ယုံနံဓမ္မကိုအမှန်တိုင်းသိရင်9မိနစ်တနာကင်းဖို့ကိလေသာကင်းဖို့ဒါမျိုးတရားရှုမရတယ်ဒီလိုတရားရှိမှတ်ပါများရင်ယုံနံတဘာဝကိုယုံနံတဘာဝတိုင်းရှင်းရှင်းလင်းလင်းသိပြီဆိုရင်ငါယောက်ျားမိန်းမဆိုတာ၄ငါဇွဲတွေကင်းပြီးတော့ကိလေသာတွေကကင်းစင်တော့တာပဲဒီလိုကိလေသာတွေကင်းစင်ဖို့ငါဇွဲကင်းဖို့တရားအားထုတ်တာငါတို့ကဘယ်လိုနေရာမျိုးအားထုတ်တာမင်းတို့ကတရားတောင်းမထိုင်ဘူးလူဘဝတရားမထိုင်ဘူးရင်အရမတော်ဘူးလူဖြစ်ကျိုးမနဲ့ဘူးဆိုသူများကိုနှိမ်ချခြင်းနဲ့စိတ်ကိုဂုံပြုခြင်းနဲ့စိတ်နဲ့ထိုင်ရင်လေဒီတရားဝိပဿနာရှုမှုကိုအကြောင်းပြုပြီးတော့တဏှာတွေတိုးပွားတတ်တယ်တဲ့ဒါကြောင့်မြတ်စွာဘုရားကတပ္ပတာဝေတ္တပုရိသဆဇန္တိဘိကဝေယဟန်တော်များဥစ္စေတာတို့ဝေစင်စေတပ္ပုရိသသူတော်ကောင်းတို့သည်တပ္ပတာလုံးစုံသောခန္ဓာ၅ပါးစသောတရားတို့၌စန္ဒရာဂံစန္ဒရာဂဆိုတဲ့တမမှုတဏတရားကိုအရထမကညာနေနာရတမဉ္ဇဉ်ဖြင့်ဆဇန္တိပယ်စွန့်တော်မူကြပေကုန်၏တဲ့သူတော်ကောင်းတွေကတော့တဏဆိုတဲ့တမမှုကိုပယ်စွန့်ပြီးကြပါပြီတဲ့ဒါသူမြလန်းစဉ်တစ်ချက်အဲ့တော့သူတော်ကောင်းဖြစ်အောင်ကြိုးစားတဲ့ယနေ့ဒေါ်ထေထေဦးနဲ့မိသားစုတတွေတမ္မမိတ်ဆွေတတွေစီပွားရေးကိုပဲလှုပ်လှုပ်ဒါနသီလဘာဝနာကိုပဲလှုပ်လှုပ်လူမှုရေးကိုပဲလှုပ်လှုပ်တဏမတိုးအောင်မိမိတို့တက်နိုင်တယ်မြတဏလေးတွေပါသွားအောင်ပါရနေပြီးတော့ပယ်စွန့်နိုင်အောင်ကုံသွားအောင်ကြိုးစားရတယ်ဒါဆိုရင်နိဗ္ဗာန်နဲ့ကြာလီနီးလီဖြစ်သွားမယ်တဲ့အဲ့တော့ဘုန်းကြီးတို့တန်ဃာတွေလည်းဒီလိုပါပဲဘုန်းကြီးတို့တန်ဃာတွေလည်းပရိယစာတင်စာချတရားဟောတရားပြလှုပ်ကြတာပဲပฏิပတ်တဏနဲ့မြတ်မေတ္တာပွားဖျားဝပြုတရားရှုမမှုလှုပ်ကြတာပဲဒီလိုလုပ်ငန်းကောင်းကောင်းမွန်မွန်လုပ်ရင်းနဲ့လေတဏကိုမတိုးပွားအောင်တဏှာကိုနှဲပေါအောင်တစ်နှစ်တစ်နှစ်တရက်တရက်ကြိုးစားရတာပဲဘုန်းကြီးတို့တန်ဃာတွေလည်းဒီတဏှာကုံအောင်ကြိုးစားရတာပဲဘုန်းကြီးတို့လုပ်ငန်းကတော့စာတင်စာချတရားဟောတရားပြမေတ္တာပွားဖျားဟုတ်ပြုတရားရှိမှမူဒါမြတ်စွာဘုရားခွင့်ပြုတဲ့တရားဝင်လုပ်ငန်းပေါ့တက္ကရာမတွေကတော့ဒါနသီလဘာဝနာလူမှုရေးစီးပွားရေးဒါတွေကလည်းမြတ်စွာဘုရားခွင့်ပြုခဲ့တဲ့လုပ်ငန်းပေါ့အဲ့တော့ဘုန်းကြီးတို့တန်ဃာတွေလည်းပဲစာတင်စာချလုပ်ရင်းနဲ့တရားဟောတရားပြလုပ်ရင်းနဲ့လက်လာဘလိုခြင်းလို့
နာမည်ကြီးခြင်းလို့ဒကာဒကမတွေနဲ့အသိများခြင်းလို့ဒါဆိုလို့ရှိရင်ဘုန်းကြီးတို့ဒါလည်းပဲပါလေတဏှာတွေတိုးပွားမယ်တဲ့တဏှာတိုးပွားရင်ဘုန်းကြီးတို့တန်ခါတွေလည်းနိဗ္ဗာန်နဲ့ဝေးမယ်နိဗ္ဗာန်နဲ့နှီးခြင်းရင်တဏှာနေပါအောင်လုပ်ရတယ်တဏှာကုန်တဲ့နေရာနိဗ္ဗာန်နိဗ္ဗာန်ရဲ့နာမည်ကိုကတဏှာကုန်တဲ့နေရာလို့ဒီလိုအဓိပ္ပာယ်ထွက်ပါတယ်ဒါသတိထားတဲ့အချက်တွေနောက်ဖရာဟုပြုမေတ္တာပွားဘာဖြစ်ခြင်းလို့ကြောင်ကြီးတွေပေါ်ခြင်းလို့ဘာတုတ်တွေရွတ်တယ်ဒီလိုစိတ်ထားတဲ့ကြည်ညိုခြင်းနဲ့စိတ်နှလုံးသားထဲမှာကိရိတာကင်းခြင်းနဲ့စိတ်ဒီလိုစိတ်နဲ့ရွတ်တာပို့ပြီးတော့ကောင်းတယ်တရားရှိမှတ်တဲ့အခါလေဒီလိုပေါ့တက္ကရကမာရီနဲ့ဆက်ဆံတယ်ဒီလိုပဲမေတ္တာတရားနဲ့ဆက်ဆံရတာဒီလိုနည်းနဲ့ဆိုရင်ဘာဖြစ်သွားတယ်ဒါတဏှာကိုနှေးပအောင်ကြိုးစားတယ်တဲ့သူမြတ်လန်းစင်ပေါ်ရောက်သွားတယ်ဘုန်းကြီးတို့တန်ဃာတွေတနေ့ဟာစာပြေသွားတော့ဘုန်းကြီးတို့ပြောခဲ့တာလေးတစ်ခုရှိတယ်ပေါ့တန်ဃာတွေစာပြေသွားကနေလာပြီးတော့ကြောတော့အရှင်ဘုရားတို့စားဖြည့်တယ်ဆိုတာကတက်နိုင်တယ်မြတဏှာဆိုတဲ့ဒီလောဘစတဲ့ကိလေသာတွေကင်းဖို့ရာအတွက်ကြိုးစားနေရတာအဲ့တော့ငါစားမွေးပွဲအောင်ရမယ်ငါအောင်ကိုအောင်ရမယ်လို့ဒီလိုစိတ်မထားပါနဲ့လို့ဘယ်လိုစိတ်ထားမလဲငါစားမွေးပွဲဖြည့်မယ်စားမွေးပွဲဖြည့်လိုက်လို့အောင်လာရင်သာသနာအတွက်လှုပ်လှုပ်မယ်ငါအတွက်နဲ့သာသနာတော်နဲ့ကြောင်းတိုက်ဂုံတင့်ပါစေဂုံအတေရှိပါစေငါလည်းပဲဒီလိုစာတင်စာချလုပ်ရင်လည်းသာသနာရှိအောင်တက်နိုင်တယ်မြဆောင်ရွက်နိုင်မရစီလို့ဒီလိုသာသနာနဲ့ကြောင်းတိုက်ရအတွက်ဂုံမြင့်ပေးခြင်းလို့ကိုယ့်အတွက်ဒီလိုသာသနာပြုတဲ့လုပ်ငန်းတွေလုပ်ရင်းနဲ့ကိလေသာတွေနှေးပါအောင်ကြင့်ကြင်လို့ငါစာမှုပဲအောင်ဖြေမယ်လို့ဒီစိတ်ကလေးထားပါလို့ဘုန်းကြီးတို့ကပြောပေးရတယ်တခါတခါမှတွေလည်းစီးပွားရေးလှုပ်တာတော့လှုပ်တာပဲတချို့ကတနာရင်ခံပြီးတော့လှုပ်တယ်တချို့ကမေတ္တာတရားခြေခံပြီးတော့လှုပ်တယ်အဲ့မှာတူဦးကတဏှာနေပါပြီးတော့နိဗ္ဗာန်နဲ့နှီးသွားတယ်တူဦးကတဏှာတွေတိုးပြီးတော့နိဗ္ဗာန်နဲ့ဝေသွားတယ်ဘုန်းကြီးတို့တန်ဃာတွေလည်းဒီလိုပဲလို့စာမှုပဲတော့ဖြေကြတယ်ကြိုးစားထိုင်ရင်အတူတူအောင်ရမှာပဲငါအောင်ရမယ်ငါအောင်မှဖြစ်မှာငါအောင်မှဂုံပြူဝဲတွေလောက်ခံရမှာငါအောင်မှဖွင့်ရရမှာဆိုတဲ့စိတ်နဲ့လုပ်ရင်ငါဇွဲတွေလောဘဒေါသတွေများပြီးတော့ဒီလိုစာမှုပဲတော့အောင်ပါရဲ့ဒါပေမဲ့တဏှာတွေကတိုးပြီးတော့နိဗ္ဗာန်နဲ့ဝေသွားတတ်ပါတယ်လို့ငါအတွက်နဲ့သာသနာကုန်ရှိစေရမယ်။ငါအတွက်နဲ့ကြောင်းတိုက်ကုန်ရှိစေရမယ်။စာမှုပဲအွန်လိုင်းရင်ငါတက်နိုင်တယ်မြတ်အလုပ်လုပ်ဖို့အတွက်ရည်ချင်းတွေပြည့်သွားမယ်။ဒီလိုရည်ချင်းတွေပြည့်အောင်သာသနာရှိအောင်ငါဆောင်ရွက်မယ်ဆိုတဲ့စိတ်နဲ့ဖြည့်လို့ရှိရင်တဏှာတွေနည်းပြီးတော့မေတ္တာတရားတွေကနှလုံးသားထဲမှာပြည့်ပြီးတော့ဒီလိုဆိုလို့ရှိရင်တဏှာတွေပပပြီးတော့နိဗ္ဗာန်နဲ့နှီးပါတယ်။ဒါကြောင့်ရှင်ဘုရားတို့အနေနဲ့စာဖြည့်သွားတဲ့အခါမှာစိတ်ထားလေးတွေပြောင်းပေးပါလို့ဒါဘုန်းကြီးတို့တန်ဃာတွေကိုပြောရတာဒါသူမြတ်လန်းစင်ပဲတဲ့။ကဲအလုံးဒီနံပါတ်၁ချက်လေးပြန်ဆိုရအောင်တမမှုမှန်ပေစွန်ရန်အမှန်ကြိုးစားသည်တမမှုမှန်ပေစွန်ရန်အမှန်ကြိုးစားသည်ဒါနံပါတ်၁သူမြတ်လန်းစင်ဒါကြောင့်မို့ယနေ့တက္ကရာကမတွေအနေနဲ့စီးပွားရေးပဲလှုပ်လှုပ်ဒါနသီလဘာဝနာကိုပဲလှုပ်လှုပ်လူမှုရေးကိုပဲလှုပ်လှုပ်တဏှာလေးတွေတနေတဲ့တနေတရက်တဲ့တရက်တမမှုတွေပပပပသွားအောင်မေတ္တာတရားလေးတွေနဲ့စားထိုးပြီးတော့လှုပ်ပါလို့ခေါ်ဘုန်းကြီးကတိုက်တော်မှာတယ်ဒုတိယလမ်းစဉ်ကဘာလဲဆိုတော့နာဂာမကာမလပယန္တိတန်တော်ဘာလဲဆိုတော့ရလူမှုများရှေးရှုထားစကားမဆိုပြီတဲ့သူတော်ကောင်းတွေကတော့ရလူမှုအတွက်နဲ့တော့စကားမပြောကြပါဘူးတဲ့ဘလို့ပြောတယ်လေဆိုတော့မေတ္တာတရားစောစောကပြောတယ်လို့အလုံးကြည်ပွားတိုးတက်ပါစေတပည့်တွေကိုပြောရင်ကိုယ့်ရဲ့လူသားတွေကိုပြောရင်သူတို့တိုးတက်ပါစေမကောင်းတဲ့စိတ်ထားလေးတွေပယ်နိုင်ကြပါစေကောင်းတဲ့စိတ်ထားလေးတွေတိုးပွားပြီးသူတော်ကောင်းဖြစ်ကြပါစေဒီလိုစိတ်ထားလေးနဲ့ပြောတယ်ကရုဏာတရားသူတို့ဒုက္ခမရောက်ပါစေနဲ့သူတို့ကိုဒုက္ခကကင်းဝေးစေခြင်းနဲ့သူတို့ဒီလိုမဟုတ်တာတွေလုပ်နေရင်ဒုက္ခရောက်သွားမှာဆိုလို့ဒီလိုစကားမျိုးလေးတွေပြောပေးတယ်မုရိဒာသူတို့ရဲ့ဂုံစကားလေးတွေမှန်တိုင်းပြောပြပေးတယ်ဒီလိုစိတ်ထားလေးတွေနဲ့ပြောပါတဲ့ရလူမှုအတွက်မပြောပါနဲ့တဲ့ဒါလေးတွေကလည်းဘုန်းကြီးတို့စောစောနံပါတ်1လမ်းစဉ်နဲ့ခက်ဆင်ဆင်ပါပဲဘုန်းကြီးတို့စာပေမှာယဟန်တန်ဃာတွေအတွက်ဘယ်လိုဖွင့်ဆိုထားလဲဆိုတော့တန်ဃာတော်ရှင်မြတ်တွေနေနဲ့တဲ့ဘုန်းကြီးတို့မြတ်စွာဘုရားကဝစီဝိညာဉ်ကိုခွင့်မပြုဘူးဆွေမျိုးလည်းမတော်ဘူးအရှင်ဘုရားလိုတဲ့ပစ္စည်းမရှိပါလို့ဖိတ်မှန်မထားဘူးဆိုရင်ဘုန်းကြီးတို့တန်ဃာတွေကပါးစပ်နဲ့ထုတ်ပြီးတော့အလှူမခံကောင်းဘူးပေါ့ဘာလိုချင်လဲဘာလေးလှူနိုင်ပါ रे စသည်ဖြင့်ယနေ့ခေတ်မှာလိုအတန်ကျက်ဆက်တွေနဲ့ဤမျိုးမျိုးနဲ့အလှူမခံကောင်းပေါ့အဲ့တော့စာပေရဲ့ဘလို့ဖွင့်ဆိုရဲဆိုတော့ဒကာဒကာမတွေနဲ့တွေ့လို့ရှိရင်မယိုးမသားစိတ်နဲ့
ยาลูมูเซนเนี่ยกูหลูเซจินเนี่ยเซนเนี่ยเนี่ยกางล่ะจำมาอีกกางจ้าล่ะอารมณ์เซนเบียจ้าล่ะสิบวันยี่ปีหลูเนี่ยเลยโยโย่ตาตาเมียร์มาหอบุโนเขียนตัวอังลูดิลูยินนิมูยาตัวลูเซนกูบอมาหลูเซจินลูกูบอมาเด็กอะไรมาเรียเลยเว้ยโอ้ดูพงี้ดูบอกยูไซไลด้าสุบีโดปรีเอปรีบัลลูด้าที่กามาทารอ ดูบ่มาดูพงี้ตีเข็นเอาไว้สุบีโดเสียงพี่อาบาลูอัดเลยสัตย์ที่เป็นเปลี่ยนลู่จ้าเลยท้าวเวกามากามากามากงูลูลากงดีหูดว่าพี่ยุ้ยนั่นเล็บเป็นยันดีกูรันเล่ไม่เบียวสูจ้ากูนั่นเล็บบ้าเป็นดีตัวว่ากูเล่ไม่เบียวสูจ้ากูเนี่ยตัวของเนี่ยยาลูบูตัวนี่รู้ไม่เบียวบาบูเด้ช่วยอยู่ตาตาเด็กเกิดดีเจนลู่เด็กเกิดเจ้ามาเจนลู่เมียทำอยู่กูรู้เมียสับยาขึ้นจิวาเลยเมียสับยาเลยเว้ ตั้งอะไรเนี่ยด้วยเลยค่ะเจ้ามาจ่ายแล้วสัตย์ที่เป็นไม่รู้มูราบาเว้ยเมื่อสอบยาเลยเว้ยมีดาบวิ่งกันมาเบี้ยวหนีเรือลูซาเรมาสูเร่แล้วพี่ดูสับกี้ยันนี่อะไรลูรีเนี่ยด้วยเบี้ยวหนีเรือลูที่ลูสูเร่ปอแล้วเมื่อสอบยาเลยตั้งอะไรเนี่ยด้วยลูรีเนี่ยด้วยที่ขาลีนู้สัตย์มูราเว้ยสับกี้ยันนี่เลยที่ลูเล่าด่าเว้ยเมื่อสอบยาเลยเมียนรัวเบี้ยวหนีรู้นู้สัตย์ สับปะรดยันนี่แหละเบี้ยวบีโร่นู้สัตย์ดาบีเมลุมาดูบ่เมื่อสอบยากันไม่ได้กรุณาเนี่ยเตียหัวเจนลุอาลุงดิเนี่ยนี่ยาเจนลุเบี้ยวหนอมูราเร่สับปะรดยันนี่ตุรุกุขึ้นเจนลุตุรุกุลูเจนลุตุรุกุบบีโร่จินยวงลุเบี้ยวนะเอารบเบี้ยวนายันตัวเวเมสิทายมาดูโร่ตาเรียกว่าชาดว่าบาร์เร่เร่แต่จังตุรุกุนี่เอารบยาลุมูดว่าเบี้ยวจ้าบ่าว แต่ในเนี้ยไม่ได้กรุณาเนี่ยเว้ยเบี้ยวสูจ้าบาร์เร่ตาลีดีเลยตรีท่าเต้นเนี่ยเชี่ยบอกแกอาลูไล่สูไล่ชาลูมูมียาเสียชูตาสกามาสูบีชาลูมูมียาเสียชูตาสกามาสูบี ยาลูมุดว่ามาสูบูเรตัดดุริยาตุเมียนล้านเสียงบอกตัดดีอาบาลเลยสุโรตุเกนาบูดาทวารตุเกนานาอุสาวะสันปันดีดาตัดเตยันดีเบิกเวียนรูปันดีดาจังจูมีนดีปัญญาสีตุโรกังดูดีตุเกนาตุกาดีวาตุกาโกเมลียโตเอตาโลกรันดีพุทธาที่ยาวกงดีหูดววาวาพิเวดอลกาว ดูเกณฑ์ดูกาดีว่าดูกาโกเมลียโตในท่าโลกรันดีพุทธาที่ยาวกงดีหูดววาวาพิเวดอลกาวโอซาวะสังกังสูมิวมิวโตเชียงกูนัดเดียนดีมันยาจ้าเบโกอีดีโตปะกาวาตงโลกาโตดาชินโดมีเปียตีอิมังกาทันอีเดียกาดารโกอาหะกรุณาชีตวาปัญญาอาพิเอหัวจารโอมุเกบาบีตรี เราพูดถึงโลกเรื่องสุราชิมิโอชีเรียบบ่ลาบะสิบวายีดีแต่ลาระลาลาบารีชวนลาระปงกันจีมาลาระอาลาบะสิบวายีดีจ้าตัวระลาลาบารีไม่ชวนอะไรปงกันเนปาระทั้งเลยโลกเรื่องจะโจมเองนอกจากว่าบาลีสุรยะตาอายะตาช่วยยันเต็มเป็นนิพพมยาลาระนั่นไม่ได้โจจ้าลาระทั้งเลยโลกเรื่องเต็มอยู่นอกจากว่าอายะตา ช่วยยันเต็มเป็นนี่เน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 ตัวระนั่นไม่เปียดีพิลาระตาเลโลกรันเต็มอยู่เราดูว่าปัจจันตาเนินดาชีมวังขันยาระชีจูขันยาระตาเลโลกรันเนินดาเกยขันยาระเบียดเดนขันยาระชงชาขันยาระตาเลโลกรันเต็มอยู่เราต้องเสด็จถ้าโลกรันเต็มอยู่ว่าบาลีสุดตุขะโลกะเร่กูเซนบาเชนดาระกูเซนบาเซนเยระตาเลเต็มอยู่เราพูดถึงที่ก้อนเนี่ยโลกรันสุดเร่ สิบวายีริตเตลลาราโรปงกันจีมาราเนมเมโจจาลาราเชียงยันเต็มเป็นดีมีอาลาราเราบิดอ่ะชีจูขันยาราโกเซนบาเชนดาราดารีเลโลกรันนี่ดาวิเมพอยดูมีอาซูปุตุเจเนียที่รู้สิบวายีริตเตลลาราโลกรันลูยูซาเรปุกัวเอ็มดันเนบาร์เลยดาวิเมลูคนาร์บอเนมเมียตัวราสิบวายีริตพงมงเนจ้าตัวราเกย์ขันยารา กูเสียเนี่ยบ้านเชียงยี่ระดาวรถโลกเรื่องลุติมาพิจารณ์เออเราพูดอยู่ดารีฮะอาลุงโลกเรื่องนี้บ้าเร่พยายามจะดูโลกนี้ก้าวหน้าเนี่ยด้วยเลยยิ่ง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 ไม่พิจารณ์ตัวจ่าเร่มาก้าวหน้าเนี่ยด้วยเลยยิ่ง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 ไม่พิจารณ์ตัวจ่าเร่พูดอยู่โลกเรื่องสุรากะโลกายะตบอดียารีเว่โลกายะเรามันเนื้อเสียงโลกายะสีนี้เดียดีโลกเรื่องนี้ฮะด้วยเนี่ยมาโลกเรื่องนี้เราไม่ใช่สีเว่ไม่ตุยาตุยาบ่อยโน่เสียมิวเว่สีเ
အဲ့တော့ဘုန်းကြီးတို့ပင်လယ်သမုဒ္ဒရာခရီးသွားတဲ့ပုံကိုယ်တွေဟာဘာဖြစ်တယ်လဲအများနဲ့အနည်းပဲရှိမယ်လိုင်းတန်လေတန်ကတော့တွေ့ဆုံရတာပဲလိုင်းတန်ကြီးမာတာသေတာဒါတော့ပဲကွာခြားတယ်ဒီလိုပဲပင်လယ်သမုဒ္ဒရာသွားရင်လိုင်းတန်လေတန်တွေအနည်းနဲ့အများကြီးမာတာနဲ့နည်းပါတာဒါပဲကွာခြားပြီးတော့တွေ့ရတယ်လို့ပါပဲလောကထဲမှာနေလို့ရှိရင်လည်းလောကရန်၈ပါးဆိုတာဘယ်သူမှရှောင်လွှဲလို့မရပါဘူးတဲ့မြတ်စွာဘုရားတော်မှရှောင်လွှဲလို့မရခဲ့ပါဘူးဘုန်းကြီးတို့ကြည့်ပေါ်မြတ်စွာဘုရားရဲ့ဖြစ်တော်စဉ်လေဘုရားရှင်ကိုတော်မြတ်ဘလောက်ထိလောကဒဏ်ခံခဲ့ရတည်းဆိုတော့မာဂန္ဒီမိဘကြီးကကောသံဗီပီရဲ့ရှင်ဘုရင်ကဥတေနာမင်းဥတေနာမင်းရဲ့မိဘကြီးတွေထဲမှာမာဂန္ဒီမိဘဆိုတာမိဘကြီးတယောက်ရှိတယ်ပေါ့ဒီမိဘကြီးကသူ့အပျိုးစင်ဘဝတုန်းကသူ့မိဘနှစ်ပါးကနေပြီးတော့မြတ်စွာဘုရားနဲ့ပေးစားဖို့ဆိုပြီးတော့ကံလန်းခဲ့တယ်မြတ်စွာဘုရားကညင်းပယ်ခဲ့တယ်အဲ့ဒီညင်းပယ်ခဲ့တာကို तू ကရန်ညိုးတွေဖွဲပြီးတော့မိဘကြီးဖြစ်တဲ့အခါမှာဘာလုပ်ခိုင်းတယ်လဲဆိုတော့ဘာသာကြားဖြစ်တဲ့မိသားစုတွေကိုလက်ထိုးပြီးတော့အဲ့ဒီအိမ်ဒီမှာရှိတဲ့ကျွန်းနေအလုသမားတွေဘာသာရေးနားမလဲတဲ့အသိဉာဏ်နားမရှိတဲ့ပုံကိုယ်တွေကိုငွေပေးပြီးတော့လက်ထိုးပြီးတော့မြတ်စွာဘုရားကိုဆဲခိုင်းခဲ့တယ်တဲ့ဘလောက်ထိမြတ်စွာဘုရားဆဲခံခဲ့ရတယ်ဆိုတော့တခိုးကြီးလူမိုက်ကြီးလူအားကြီးနောက်ပြီးတော့ကလအုပ်ကြီးနွားကြီးမြည်ကြီးတရိတ်ဆန်းကြီးငရဲကောင်းကြီးဒုက္ကဋိရောက်မဲ့ပုဂ္ဂိုလ်ကြီးသူကတိနဲ့ဝေးတဲ့ပုဂ္ဂိုလ်ကြီးစသဖြင့်မြတ်စွာဘုရားဆဲခံလိုက်ရတာရစရာကိုမရှိဘူးနွားဆိုတဲ့စကလုံးလည်းပါတယ်ကလအုပ်ဆိုတဲ့စကလုံးလည်းပါတယ်ငရဲကြမဲ့ဘလူးဆိုတဲ့တရိတ်ဆန်ဆိုတဲ့စကလုံးတွေလည်းပါတာပဲမြတ်စွာဘုရားလည်းပဲဆဲခံခဲ့ရတာပဲဒါပေမဲ့မြတ်စွာဘုရားကတော့ပုံမှန်ပဲကောတံပီပီမှာတရားဟောစရာရှိတာဟောတယ်လှုပ်စရာရှိတာလှုပ်တယ်ဒီကိရဲ့ဆဲစည်းတန်တွေဟာ9ရက်ပြည့်ရင် तू ကသူငြိမ်သက်သွားလိမ့်မယ်ဆိုပြီးမြတ်စွာဘုရားလည်းလောကရန်ကိုကြံ့ကြံ့ခံပြီးတော့အမျိုးဘာသာသာသနာကျိုးကိုမြတ်စွာဘုရားနေမနာညံ့မအားဆောင်ရွက်သွားခဲ့ပါတယ်အရှင်အာနန္ဒာကတော့သောတာပန်ဆိုတော့ဒေါသမပယ်ရသေးတော့ထိတ်လန့်မှုလေးတော့ဖြစ်တာပေါ့အရှင်အာနန္ဒာကချားမြို့သွားရအောင်ပါဘုရားလို့လျှောက်ပေးမယ်မြတ်စွာဘုရားကကောတံပီပီကဖွာမသွားပါဘူးကောတံပီပီမှာပဲဆက်ပြီးတော့သာသနာပြုတော်မူတယ်တဲ့ဒါကြောင့်ဘုန်းကြီးတို့လောကထဲမှာနေလို့ရှိရင်လောကရန်တရားဆိုတာဘုရားရှင်တောင်းမှတွေ့ရသေးတာပဲငါတို့ကဘာမှုလဲဆိုပြီးတော့တွေ့လာလို့ရှိရင်ကောင်းတဲ့လောကရန်ဆိုရင်လည်းပဲအသုံးချရမှာပဲစီးပွားရေးတက်လာတယ်အမျိုးဘာသာသာသနာအတွက်ငါဘာများပေးဆက်နိုင်မလဲငါဘယ်များလှူလဲရမလဲဒါမျိုးလေးတွေလောက်ရတာပေါ့ဒါမှလောကရန်ကိုခံနိုင်တာဒီလိုမှမဟုတ်ပဲနဲ့စီပွားရေးလေးတက်လာတယ်စီပွားရေးလေးတက်လာတဲ့နာမည်ကြီးလာလို့ကိုယ်နဲ့မှလူတွေအုံလာတယ်ဒါကိုသုံးချပြီးတော့အိမ်ဆောင်ရေးတွေဖောက်ပြန်မယ်သူတစ်ပါးတာမယဖြက်စီးမယ်ဒါလောကဒဏ်ကိုရှုံသွားတာပဲအကုသိုလ်တွေတိတ်ကြီးသွားတာပဲဒီပုဂ္ဂိုလ်ကလောကဒဏ်မခံနိုင်တဲ့ပုဂ္ဂိုလ်တွေလို့ဒီလိုခေါ်ရပါတယ်ဒါကြောင့်ဘုရားရှင်ကတော့လောကဒဏ်နဲ့တွေ့တဲ့အခါလဲပုံမှန်ပဲသာသနာပြုသွားခဲ့ပါတယ်နောက်စိတ်စမာနဝိကာတို့တုံတရီပရပိုင်းမတို့လည်းမြတ်စွာဘုရားကိုစွတ်စွဲခဲ့တာကြီးကျယ်ကိုစွတ်စွဲခဲ့တာဘာဖြစ်လို့လဲဆိုတော့တိတ်ထီတွေကသူတို့မြတ်စွာဘုရားပွင့်လာတော့လက်လာပါတွေနဲလာတယ်မြတ်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်များလာတော့အကောက်ကြံရတာပေါ့သူတို့ရဲ့တပည့်မှဖြစ်တဲ့စိန်စမာနကိုမြတ်စွာဘုရားကိုကိုယ်ဝန်နဲ့စွတ်စွဲခိုင်းခဲ့တယ်အဲ့တော့မြတ်စွာဘုရားပရိသတ်အလယ်မှာကိုယ်ဝန်နဲ့စွတ်စွဲခံခဲ့ရတယ်နောက်သုံးတတိပရပိုင်းမှာလည်းပဲသူ့ရဲ့ဆရာတွေကတိတ်ထီတွေကခိုင်းစေကြရကြောင်းကိုသွားပြီးတော့မြတ်စွာဘုရားနဲ့ဖြစ်နေတယ်လို့လူနောက်ဆုံးတိတ်ထီတွေကလူသက်သမားငှားပြီးတော့တတ်ပြလိုက်တော့သေးသွားတယ်ပေါ့သေးတော့ဘာဖြစ်တယ်တိတ်ထီတွေကယဟန်ကောဓမဟာတဲ့သူနဲ့အပျော်ကျူးထားတဲ့သုံးတတိပရပိုင်းမဟုတ်သူနဲ့တိမှာဆိုလို့ယဟန်ကောဓမရဲ့တပည့်ယဟန်တွေကဖြောင်ပြစ်လိုက်ကြတာတတ်ပြစ်လိုက်ကြတာဆိုပြီးမြတ်စွာဘုရားနဲ့ဖြစ်တယ်လို့လူမြတ်စွာဘုရားအတွက်တပည့်ယဟန်တွေကပဲဒီသုံးတတိပရပိုင်းမလေးကိုတတ်ပြစ်လိုက်တယ်လို့လူနဲ့နာမည်တွေကြီးကျယ်ဖြတ်ခဲ့တယ်တဲ့မြတ်စွာဘုရားတော့မတုံ့လောက်ပါဘူးအားလုံးတနေ့ကြတော့လေပြေလည်သွားတယ်ဒါကြောင့်ဘုန်းကြီးတို့လောကရန်တရားဆိုတာဘုရားရှင်တောင်မှရှောင်လွှဲလို့မရပါဘူးတဲ့ပင်လယ်သမုဒ္ဒရာထဲသွားတဲ့အခါမှာလိုင်းတန်လေတန်ဟာအကြီးသေးပဲကွာခြားတဲ့တွေ့ကြုံရအမြဲဖြစ်တယ်လို့ပဲလောကထဲမှာနေလို့ရှိရင်တော့လောကရန်အကြီးသေးပဲကွာမယ်တွေ့ကြုံရမယ်ဖြစ်တယ်ဒီလိုတွေ့တဲ့အခါမှာအော်ဘုရားရှင်တောင်မှလောကမှာအနိုင်မဲ့ဂျေဆုရှင်ဖြစ်တဲ့မြတ်စွာဘုရားအတူမရှိတဲ့မြတ်စွာဘုရားဘုံတော်အနန္တဉာဏ်တော်အနန္တကံတော်အနန္တဖြစ်တော်မူတဲ့မြတ်စွာဘုရားဒီလိုမြတ်စွာဘုရားတောင်မှလောကဒဏ်ကြီးတွေနဲ့တွေ့ကြုံကြရသေးတာပဲငါတို့ကဘာမို့လဲဆိုပြီးတော့တက်နိုင်တယ်မြလောကဒဏ်နဲ့တွေ့လို့ရှိရင်ကြော်လွားသွားရမယ်တဲ့အဲ့တော့စီးပွားရေးကျသွားတယ်ကိုနန်းလေးမှာလူသူတွေမကတ်တော့ဘူးဆိုရင်လေဩငါတရားနာခြင်းပိုရတာပေါ့
Sapa chen bo ya ra bo. Te ya shi ma da chen bo ya ra bo su biro. Kong ne lo di ve. Lo dwa na ya me re. Da lo ka ra ngu. Jo lo na ne po gu pi te. Da ma tu mi lan sin pi pa re re. Ke a long lai su lai. Kong su na da. Lo ka da. Dui bian nyen jian di. Kong su na da. Lo ka da. ตุ่ยเปลี่ยนเหยียงเจียนตีถ้าตุ่ยเนี่ยล้านเสียงตะเดียล้านเสียงเว้ยก้องนั้นเนี่ยตุ่ยตุ่ยสู้ร้านเนี่ยตุ่ยตุ่ยตุ่ยเนี่ยล้านเสียงตุ่ยเราก้องล้านเสียงบ่ยองนี่เด้อมีตาเมียตมีเนี่ยเหยียงเจียนเจียนเลยเว้ยสีวายีเด็ดใจเย็นเลยเว้ยมีบาตาตาตนาจูบิวลงงานตาตนากูดูดันเนี่ยลงงานเล่าด่าเว้ยเพราะว่าเปลี่ยนมาเปลี่ยนสีอ๋อไอ้น้องยีรีมาเผาเปลี่ยนไม่อ๋อเทิงเทิงตัวเด็ดด่าสู้ร้านเราก็เรียนเนี่ยต
ရတာပေါ့တရားရှိမှတ်တဲ့ချိန်ပို့ရတာပေါ့ကုသိုလ်လုပ်ငန်းပို့လုပ်လို့ရတာပေါ့ဆိုပြီးတော့ကောင်းတဲ့ပဲပဲဥတီသွားပါတယ်တဲ့ဒါသူမြတ်လမ်းစဉ်ပါတဲ့ဒါလေးတွေကတတိထားစီအချက်ကလေးတွေပေါ့ကောင်းပြီမြတ်စွာဘုရားကဒီသူမြတ်လမ်းစဉ်၃ပါးကိုဘာဖြစ်လို့ဟောခဲ့တယ်လဲဆိုတော့ဘုန်းကြီးအတိတ်ကြောင်းလေးနည်းနည်းလေးပြန်ပြီးတော့ဒီဇလန်ဖြစ်ပုံလေးကိုပြောပြပေးမယ်ဘုရားရှင်ကိုတော်မြတ်ကဘုန်းကြီးတို့တတ်တော်48နှစ်ဆက်နှစ်ဝါရပေါ့ဘုရားရှင်က35နှစ်မှာဘုရားဖြစ်တာဆိုတော့တတ်တော်48နှစ်ဝါတော့ဆက်နှစ်ဝါရမှာဝေဒင်္စာမြို့မှာဝါဆိုပါတယ်ဝါကပ်ပါတယ်ဝေဒင်္စာပုံနာကြီးရဲ့ဘာသာကြားပေါ်ကနေဗုဒ္ဓဘာသာဝင်ဖြစ်လာတော့မြတ်စွာဘုရားဝေဒင်္စာမြို့မှာဝါကပ်ပါဆိုလို့မြတ်စွာဘုရားအဲ့ဒီနေ့မှာဝါကပ်တော်မူတယ်တဲ့ဝါကပ်တော်မူတော့ဘုန်းကြီးတို့အဲ့ဒီနေ့မှာကန့်ဆိုးခြင်းတော့ဘာဖြစ်တယ်လဲဆိုတော့ဘုရားရှင်ဟာယန်း900နဲ့အတူဝါကတ်တဲ့နှစ်မှာဝေဒင်္စာမြို့ဟာအငတ်ဘေးကတ်ဆိုင်တယ်တဲ့ဘလောက်ထိကတ်ဆိုင်တယ်လဲဆိုတော့လူတွေမှာအစာရေစာရှားလာတော့ငါတို့အသက်ရှည်မှရှည်ခွင့်ရပါတော့မလားလို့ဒီလောက်ထိတန်တရားတွေဖြစ်လာကြရတယ်။နောက်ပြီးတော့မိသားစုတွေစားတောက်လေးရရင်မဲချစားတောက်ရတဲ့စနစ်နဲ့ကျင့်သုံးရတဲ့အဆင့်တီရောက်လာခဲ့တယ်။နောက်ပြီးတော့သေလိုက်တဲ့လူတွေကလည်းရိုးတွေကိုဖြူးဖွေးလို့တင်ကြိုင်ကုန်နေမှာဒီလောက်ထိအခြေအနေဆိုးလာတော့ရန်နေလေဆုံးခံလို့အဆင်မပြေတော့ကရောဇွန်ဆိုတဲ့အတန်လေးတောင်မကြားရဘူးတဲ့အဲ့တော့ဒီကြားထဲမှာဘုန်းကြီးတို့ဘာဖြစ်လဲဆိုတော့မနက်ကလည်းပဲလှည့်စားလိုက်သေးတယ်မနက်ကဝိညာဉ်ပုံနာကြီးအပါဝင်တထေးတွေအပါဝင်တစ်မျိုးလုံးကိုသူကလှည့်စားထားလိုက်တာတစ်မျိုးလုံးကမနက်အလှည့်စားခံရလိုက်ရတဲ့အတွက်ယတနာသုံးပါးဖရာတရားတန်ခါကိုအလုံးမေးလို့ဆွန့်လောင်းမှုလေတတိမယမြတ်စွာဘုရားကိုပင်ထားတာလည်းတတိမယနဲ့အလုံးလိလိရှုခံရတယ်ဒီကြားထဲမှာကက်ကလည်းပဲဆိုက်လိုက်သေးတယ်ပေါ့အဲ့တော့အဲ့ဒီအချိန်မှာဘုန်းကြီးတို့တန်ခါတွေဆုံးမရတဲ့အချိန်မှာဩဒရာပထာတိုင်းကမြင်းကုံတဲ့900ဝေဒင်္စာမြို့ကိုရောက်လာတယ်သူတို့ကမနက်လှည့်ပြီးတဲ့အချိန်မှာရောက်လာတယ်ပေါ့သူတို့မှမြင်း900ပါလာတယ်ကုံတွယ်ဖို့အတွက်မြင်းရောင်းမြင်းဝယ်လုပ်ဖို့အတွက်မြင်းက900ပါလာတယ်ဒါပေမဲ့ဝေဒင်္စာမြို့ရောက်တဲ့အခါကျတော့ဝေဒင်္စာမြို့ရဲ့နီးကမိုးသိပ်များလွန်းတော့ချောင်ရီရှန်နာတွေဘာတွေကများလွန်းတဲ့အခါခီးဆက်လို့မရတော့ဝေဒင်္စာမြို့ရဲ့အပြင်ဘက်ကုန်းကျတဲ့နေရာမှာရေလွတ်တဲ့နေရာမှာသူတို့ဟာမြင်းတွေအတွက်တဲတွေဆောက်လူနေဖို့အိမ်လေးတွေဆောက်ခြံစည်းရိုးတွေကားပြီးတော့မြင်းဝိုင်းကြီးတွေနဲ့အဲ့ဒီနေကြတယ်ပေါ့ဩဒရာပရာတိုင်းသားမြင်းကုံတဲ့900ကနေကြတယ်အဲ့တော့တနေ့တော့သူတို့မြို့ထဲမှာသွားကြည့်တဲ့အခါ2ရက်3ရက်သွားကြည့်တော့တန်ဃာတော်ရှင်မြတ်တည်းရဲ့ခြေကိုသူတို့သိသွားကြတယ်သူတို့ရဲ့ယရနာသုံးပါးကိုသိကြည်ညိုတဲ့ပုဂ္ဂိုလ်တွေဆိုတော့တန်ဃာတော်ရှင်မြတ်တည်း9ပါးတစု10ပါးတစုဆွန်ခံကြွဘာမှမရရှာဘူးကရောစုံးမှာဖရာလို့ဒီအတန်လေးတောင်မကြားရဘူးတဲ့အဲ့တော့မြင်းကုံတွေရစဉ်းစားတယ်။အော်အရှင်မြတ်တွေဝေဒင်္စာမြို့မှာဝါဆိုကြတယ်။ဝေဒင်္စာမြို့ကလည်းပဲအငတ်ဘေးကြီးဆိုင်နေပြီတဲ့။တန်ဃာတော်ရှင်မြတ်တွေဆုံးခံလို့လည်းမရသိပ်ပင်မှန်းကြတာပဲ။အဲ့တော့ငါတို့ခေါ်ဆောင်လာတဲ့ကုံတွေမဲ့မြင်းတွေကတော့နနက်စာညနေစာနှစ်ချိန်အစားတောက်ရကြတယ်တဲ့။သူတို့ကဘုန်းကြီးတို့မြင်းတွေအတွက်ဘာတွေပါခဲ့လဲဆိုတော့မယောဇံတွေပါလာခဲ့ကြတယ်။ဒီမယောဇံတွေကမြင်းတွေကြွေဖို့တဲ့ကြာရှည်ခံဖို့ပိုမထိုးဖို့ဘာလုပ်ခဲ့တယ်ဆိုတော့မယောဇံတွေကိုပေါင်းပြီးတော့ဖွဲတွေအခွန်တွေကိုတန့်စင်အောင်လုပ်ခဲ့ကြတာပေါ့အဲ့တော့မြက်တွေဘာတွေကြီးရှားပါတဲ့နေရာကြတော့သူတို့ကဒါတွေကိုမြင်းစာဖြစ်နေထုတ်ကြွေးကြတယ်တဲ့မြင်းက900ပါတယ်ပေါ့မြင်းကုံတွေကလည်း900လောက်ရှိတယ်အဲ့တော့ရွာလေးတွေဘာလို့ဖွဲ့နေကြတယ်အဲ့တော့ငါတို့ရဲ့မြင်းတွေကတော့မနက်စာတစ်ချိန်ညနေတစ်ချိန်အစာရေစာရကြတယ်
အဲ့တော့ငါတို့တန်ဃာတော်ရှင်မြတ်တွေကိုမြင်းကျွေးတဲ့ထဲကနေပြီးတော့မြင်းစာတွေရဲ့နတ်နတ်စာတွေကနေပြီးတော့မြင်းတကောင်တကောင်အတွက်ထဲကနေတစလေတစလေသောမယောဇဉ်တွေကိုထုတ်ပြီးတော့တပါးတပါးသောယဟန်ကိုလှူရရင်ကောင်းပါပဲဆိုပြီးတော့သူတို့ကြံဖြစ်ကြတယ်။ကြံဖြစ်တဲ့တိုင်ယဟန်တော်တွေကိုတွားပြီးတော့ကြွပြီးတော့တကယ်လို့ဆုံးကုန်မပြည့်စုံလို့ရှိရင်ကြံတပါးတပါးအတွက်မြင်းစာတွေကနေတကောင်တကောင်အတွက်ထဲကနေပြီးတော့တစလေတစလေလှူမဲ့ကြောင်းတွားပြီးတော့ဖိတ်မှန်ကြတယ်အဲ့တော့တန်ဃာတော်ရှင်မြတ်တွေရလည်းပဲအဲ့ဒီလိုဖိတ်မှန်တော့ဘာလို့တလဲမြို့တွေကိုဆုံကန်းကြွဘာမှမရတဲ့အခါမြင်းဝိုင်းတွေကိုသွားပြီးတော့မတ်တက်ရကြဟိုကလည်းပဲတပါးအတွက်မြင်းနနက်စာမြင်းစာတွေကနေတစလေတစလေထုတ်ပြီးတော့သပိတ်ထဲလောင်းလှူလိုက်ကြတယ်အဲ့တော့ဒီလိုနဲ့ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေရ၈ပါးတစု၁၀ပါးတစုဘာလို့ကြတယ်လဲဆိုတော့ကို့အတွက်ဝေစုရလာတဲ့မယောဇဉ်လေးတွေကိုစုံထဲမှာထည့်ပြီးတော့ထောင်းကြတယ်တဲ့စုံထဲမှာထည့်ပြီးတော့ထောင်းပြီးတော့ဘာလို့တလဲရေနဲ့ဖြော်ပြီးတော့ဖုံးပေးကြတယ်တဲ့သူတို့ကောင်းတွေဘလောက်ပြီးတော့ကြီးညိုစရာကောင်းတယ်အဲ့တော့ဒီဟာစားပြီးတော့သူတို့ကတရားအထုတ်ကြတယ်သူတို့ရဲ့ရည်ရွယ်ချက်ကဘာလဲစားစားဖို့အတွက်အသက်ရှင်နေတာမဟုတ်ဘူးအသက်ရှင်ဖို့အတွက်အစာစားနေတာအလုပ်လုပ်ဖို့အတွက်စားစားနေတာတဲ့ဒါသူတို့ကောင်းတွေရဲ့ရည်ရွယ်ချက်ဘုန်းကြီးတို့ပုထုဇဉ်တွေတချို့ကြတော့အစာတော့ကောင်းကောင်းစားဖို့အတွက်လှုပ်လှုပ်နေတာနေထိုင်စရာကောင်းကောင်းနေဖို့အတွက်ကားကောင်းကောင်းဝယ်ဖို့အတွက်လှုပ်လှုပ်နေတာဒါမျိုးကြီးပဲချက်တွေရှိကြတယ်။သူတော်ကောင်းတွေကတော့ဒီလိုမဟုတ်ဘူး။အစာစားနေတာသည်အလုံးလုံးနိုင်ဖို့အတွက်အဝတ်ဝတ်ဓာတ်သည်အရှက်ကြောက်ကင်းပြီးကျန်းမာရေးအတွက်ဘုန်းကြီးတို့ကားတွေဘာတွေစီးတာအစားပြီးကျန်းမာရေးအရာလိုရာခရီးကိုသာသနာပြုနိုင်ဖို့အတွက်ဒါမျိုးတွေသူတော်ကောင်းစစ်မှန်လို့ရှိရင်နှလုံးသွင်းကြပါတယ်တဲ့။ဘုန်းကြီးတို့ခုလည်းပဲတန်ဃာတော်ရှင်မြတ်တွေကဒီဆွန်မယောဇဉ်တွေငင်းစာတွေကိုစားပြီးတော့တရားအလုပ်ကိုပဲအားထုတ်ကြတယ်တဲ့အဲ့တော့ကိုယ်တိုင်လည်းပဲချက်မစားဘူးယာကူလည်းပဲကြိုမတောက်ကြဘူးဘာဖြစ်လို့လဲဆိုတော့အာဘတ်တင်ပါဆိုလို့ယဟန်နေရကိုယ်တိုင်ချက်ကိုယ်တိုင်ဆံပြုတ်ပြုတ်ရင်တာမန်ပါကဒုက္ကအာဘတ်ဆိုတာတင်တယ်အဲ့ဒီအာဘတ်တင်ပါဆိုလို့ပြီးတော့လည်းပဲတရားအထုတ်တဲ့ချိန်တွေနေသွားမှာဆိုလို့ပေါ့ပေါ့ပါပါလေးပဲရေနဲ့ဖြောပြီးတော့မယောဇဉ်တွေထောင်းပြီးတော့ဒီလိုပဲဖုံးပေးကြတယ်ပေါ့အဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားကတော့ဘလို့ဖုံးပေးတယ်လဲဆိုတော့ရှင်အာနန္ဒာကအဲ့ဒီအချိန်မှာအမြဲတမ်းအလုပ်ကျွေးတော့မဖြစ်သေးဘူးပေါ့ဒါပေမဲ့လို့အဲ့ဒီအချိန်မှာရှင်အာနန္ဒာကရှားရှမ်းနေမရှိတော့မြတ်စွာဘုရားကိုလုပ်ကျွေးနေတဲ့အချိန်ဆိုတော့မြတ်စွာဘုရားအတွက်ရလာတဲ့မယောဇဉ်14ကိုရှင်အာနန္ဒာကကြောက်ကလေးပေါ်တင်ပြီးတော့ကြိတ်တယ်ကြိတ်ပြီးတော့အဲ့ဒီမြင်းကုံတွေတည်းကမြတ်စွာဘုရားအတွက်ဆိုသီးသန့်လှူလိုက်တဲ့ထောဘက်ပြားတကားလေးတွေပါလာတယ်ကျိတ်ပြီးတော့မယောဇဉ်နဲ့ထောဘက်ပြားတကာလေးတွေကိုနဲပြီးတော့မြတ်စွာဘုရားကိုဆက်ကတဲ့တဲ့မြတ်စွာဘုရားလည်းအဲ့ဒီမြင်းဆန်ခက်ကြမ်းကြမ်းကြီးတွေကိုပဲဖုံးပေးပြီးတော့တဝါတွင်လုံးဖလားတမပဲချမ်းသာကိုခံစားပြီးတရားနဲ့နေခဲ့ပါတယ်တဲ့ဒါသူတော်ကောင်းတွေရဲ့ပုံစံလေးမျက်စိထဲမှာမြင်ကြည့်ပေါ့ဒီနေရာမှာဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်ဘာဖြစ်လို့ဒီလိုမြင်းစာတွေကိုတဝါတွင်လုံးဖုံးပေးရတယ်လဲဆိုတော့ဝတ်တော်လိုက်လာခဲ့တာပါဘုန်းကြီးတို့လွန်ခဲ့တဲ့62ကဘာထက်တုန်းကဖုဒ္ဓမြတ်စွာဘုရားရှင်ပွင့်တော်မူတယ်။ဖုဒ္ဓမြတ်စွာဘုရားရှင်နဲ့တပည့်ယန္တာရှင်မြတ်တွေကိုဘုန်းကြီးတို့ဖရာလောင်းကလူပေါင်းမားပြီးတော့အဲ့ဒီအချိန်မှာလူဘဝရောက်လာပြီးတော့လူပေါင်းမားပြီးတော့ကဲ့ရဲ့ပြစ်တင်ခဲ့တယ်။ဘုရားရှင်နဲ့တန်ဃာတော်ရှင်မြတ်တွေတလေးစွမ်းနူးနူးလေးတွေဖုံးပေးတာကိုမြင်တဲ့အခါသူစိတ်တွေဘာဖြစ်လို့လဲတော့မသိဘူးပေါ့။ဗုဒ္ဓဘာသာဝင်ကိုလည်းပဲဗုဒ္ဓဘာသာပေါ်မှာလည်းပဲနစ်နစ်ကားကားကြည်ညိုတာမဟုတ်လို့တန်ဃာတော်ရှင်မြတ်တွေကောင်းကောင်းစားပြီးတော့အလုံးမလုံဘူးလို့ထင်လို့ဖြစ်ပါလိမ့်မယ်။ဘာပြောလိုက်တယ်ဆိုတော့တင်တို့တဲ့မယောဇဉ်ကျမ်းတွေကိုပဲစားကြ။တလေးဇဉ်ကျမ်းတွေကိုမစားတင်ဘူးမစားချနဲ့ဆိုပြီးတော့ဒါမျိုးပြောခဲ့တယ်။အဲ့ဒီစေရနာဇိုးနဲ့ပြောခဲ့တဲ့ဝတ်တော်ဟာဘုန်းကြီးတို့ဖျားဖြစ်တဲ့အခါမှာဝိညာဉ်မျိုးမှာတဝါတွင်လို့မယောဇဉ်တွေလာပြီးတော့စားရတယ်တဲ့။ဝတ်တရားဆိုတာတိတ်ကြောက်စရာကောင်းတယ်။ဒါကြောင့်ရှေးလူကြီးတွေကပြောခဲ့တယ်ဝတ်မှာအမြဲငရဲအပါတဲ့။ငရေကတခါတည်းရင်ပသွားသေးတယ်လွတ်သွားသေးတယ်ဝတ်ဆိုတာကတော့ဖျားရှင်တောင်ရှောင်လွဲလို့မရခဲ့ပါဘူးဖျားရှင်လည်းပဲတဝါတွင်လုံးဒီမြင်းစာတွေကိုပဲဖုံးပေးခဲ့ရတယ်ဘုန်းကြီးတို့ထာဂရာမှာတော့ဒီနတ်ဩဇာတွေနတ်တရားထည့်ပေးတယ်လို့တော့ပါတာပေါ့အဲ့တော့မြတ်စွာဘုရားလည်းဒီလိုနဲ့တဝါတွင်လုံးဖုံးပေးခဲ့ရတယ်အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ဟာဘုန်းကြီးတို့ဒီလိုနဲ့ဖုံးပေးတော့အရှင်မောဂလံကိုတော်မြတ်ကတန်ဃာတော်ရှင်မြတ်ဒီလိုဒုက္ခရောက်နေတယ်ငဘေးနဲ့ဆိုင်နေတော့ဟောဒီမြေကြီးမြေလွာမြေဩဇာတွေကိုမဟာပထဝီမြေကြီးကိုထက်အောင်လှမ်းပြီးတော့မြေကြီးမြေလွာတွေကိုကျွေးကျင်ပါတယ်လို့ပြောတယ်မြတ်စွာဘုရားဖွင့်မပြုခဲ့ပါဘူးမြောက်ကျွန်းကိုဆုံးခံကြွပြီးတော့တန်ဃာတော်ရှင်မြတ်ဆုံးကွန်ဖြည့်ဆင်းကျင်ပါတယ်လို့ပြောတော့လေမြတ်စွာဘုရားကအရှင်မောဂလံတကူကြီးမှန်သိပြီမဲ့ဖွင့်မပြုခဲ့ပါဘူးဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားက
ပစ္စည်းမှာဇနတာတဲ့ဝိပန္နတံပိလဘေယုံတဲ့နောက်ဆုံးနောင်လာနောက်တာတခါတခါမှပုဂ္ဂိုလ်တွေဟာအယူမှပြီးတော့ဒုက္ခရောက်သွားနိုင်လို့တဲ့မြတ်စွာဘုရားကခွင့်မပြုခဲ့တာတဲ့ဘလို့မှရင်တော့အယူရှိသွားနိုင်တယ်လေအယူမှသွားနိုင်တယ်လေဆိုတော့မြတ်စွာဘုရားစဉ်းစားတော်မူတာကဒီဒုက္ခိကဆိုတဲ့ငါဘေးဆိုတာငါဖေးကလက်ထက်မှာဖြစ်မှာမဟုတ်တစ်ချိန်မှလည်းပဲတစ်ခါတည်းရင်ဖြစ်အောင်မှာပဲတဲ
တန်ဃာတော်ရှင်မြတ်တေအရှင်မောကလန်တို့တကူကြီးတဲ့ပုဂ္ဂိုလ်ကရှားပါသွားမှာအဲ့တော့တောတာပန်တက္ကရာကအနာဂံယဟန္တာဖြစ်တာတွေကတော့ရှိမှာပေါ့ဒါပေမဲ့တကူပင်ရင်မရှိတော့သူတို့ကဆုံးခံကြွလိမ့်မယ်တဲ့ဆုံးခံကြွတော့တက္ကရာကမတွေကသူတို့ကအထင်လွဲသွားကြလိမ့်မယ်ဘယ်လိုလဲဆိုတော့ယခုခေတ်ကိုတော်တွေအပြင်သီလတမာရီပညာသိက္ခာ၃ပါးပြည့်အောင်မဖြစ်ကြဘူးဘုရားရှင်လက်ထက်တုန်းကတော့ပြည့်အောင်ဖြည့်လိုက်ကြတာဒါကြောင့်ဘုရားရှင်လက်ထက်တုန်းကအငတ်ဘေးဆိုင်တဲ့အခါမြေစီမြေလွားမြေဩဇာတွေကိုမြေကြီးကိုလှမ်းပြီးတော့ကျွေးခဲ့တယ်မြောက်ကျုံကိုဆုံးခံကြွပြီးတော့တကိုးနဲ့ကြွပြီးတော့ကျွေးခဲ့တယ်ခုခေတ်မှာတော့သိက္ခာ၃ပါးကိုဖြည့်ခြင်းနဲ့ယဟန်တွေရှိရင်ဒီလိုပဲကျွေးမှာပေါ့တဲ့ခုတော့ဒီလိုသိက္ခာ၃ပါးသီလတမာရီပညာဖြည့်ခြင်းနဲ့ယဟန်တွေမရှိတဲ့အတွက်အားလုံးဟာငါတို့အပါဝင်အားလုံးဟာအစိမ့်အကျက်မရွေးစားနေကြရတယ်တကယ်လို့တန်ဃာတော်ရှင်မြတ်တွေသာသိက္ခာ၃ပါးဖြစ်ကျင့်ပြီးတော့တကိုးရှိတယ်ဆိုလို့ရှိရင်ငါတို့ကိုမြေဩဇာကျွေးမှာငါတို့ကိုမြောက်ကျွန်းအနေဆုံးခံကျွေးတာဒါမျိုးတွေလုံးမှာပေါ့ငါတို့ကိုတွေ့ကြရစားခွင့်ပေးမှာမဟုတ်ပါဘူးဆိုပြီးတော့ဒီလိုယဟန္တာရှင်မြတ်တွေပေါ်မှာလည်းပဲအထင်လွဲသွားနိုင်တယ်တဲ့နောင်လာနောက်သားယဟန္တာရှင်မြတ်တွေဆိုတာတကိုးမရှိတဲ့ယဟန္တာရှင်မြတ်တွေရှိလာမှာအဲ့တော့ယဟန္တာရှင်မြတ်ဒီပေါ်မှာယဟန္တာမဟုတ်ပါဘူးစသည်ဖြင့်ဆွဆွဲမိလို့ရှိရင်အပင်ငရဲကျသွားမှာဆိုလို့ရှင်မောကလန်ခွင့်တောင်းတာကိုမြတ်စွာဘုရားကခွင့်မပေးခဲ့တာပါတဲ့အဲ့တော့ဒီလိုနဲ့ဘုန်းကြီးတို့သတင်းဝါလာကြွသွားတယ်ပေါ့သတင်းဝါလာကြွတော့မြတ်စွာဘုရားကဝိညာဉ်ပုံနာကြီးကိုပန်ပြောတယ်ဒေသစာရီကြွမယ်ဆိုတော့အဲ့ဒီကြမှာဝိညာဉ်ပုံနာကြီးကတတိတွေရပြီးတော့မြတ်စွာဘုရားကိုသင်္ကန်းဆွမ်းစရှိနေတယ်လူပွဲဝုဒ္ဓတွေနဲ့လူဒန်းပူဇော်ခဲ့ပါတယ်အဲ့တော့မြတ်စွာဘုရားလည်းဒေသစာရီကြွတယ်ကျွားတော့ဘုန်းကြီးတို့တာဝတိဇေတဝန်ရောက်သွားတယ်တာဝတိဇေတဝန်ဆိုတာကတော့ဘုန်းကြီးတို့ယခုခေတ်နဲ့မန္တလေးမြို့နဲ့ဆင်တယ်လို့ပြောရမလားမသိဘူးတရာတရားတိတ်ကောင်းရတယ်နာတပိန်တထေတို့ဝိသားခါတို့တိတ်ပြီးတော့တရာတရားကောင်းတဲ့လူတွေရှိတဲ့မြို့ဆိုတော့ဆွန်ကွန်းနေပြည်စုံလိုက်တာခုလည်းပဲမန္တလေးမှာပုံစံလောင်းသင်းနေအနှံ့ပြားပေါ်နေတယ်လို့ဖြစ်ပါလိမ့်မယ်အဲ့တော့နာတပိန်တထေတို့ဝိသားခါတို့နေတဲ့တာဝတိရောက်တော့တန်ဃာတော်ရှင်မြတ်ကြီးခဲဝဲဘောစင်ကြီးရဲ့ပြည်စုံလို့မုံမုံမြင့်မြတ်ကြီးဖုံပေးရတယ်ဝိရဇာမြို့တုံးကတော့အင်မတန်မှငတ်မုတ်ခေါင်းပါတဲ့ဘေးကြီးနဲ့တွေ့ခဲ့လို့တော်တော်ဒုက္ခရောက်ခဲ့ရတယ်။အဲဒီမှာတန်ဃာတော်ရှင်မြတ်တေအစီမှာဘာထူးခြားချက်သွားတွေ့တယ်လဲဆိုတော့ဘုန်းကြီးတို့တောင်းစားနေတဲ့ပုဂ္ဂိုလ်တွေကအဲဒီမှာစာကျွင်စားတွေက900လောက်ရှိတယ်။တန်ဃာတော်ရှင်မြတ်တေအကျွင်ကြံလေးတွေစားတောက်ကြသူတို့ကဘာလုပ်ကြတယ်လဲဆိုတော့စားတောက်ပြီးရင်တရေတမောအိတ်လိုက်ကြ။အိတ်ပြီးလို့ရှိရင်တာဝတိမြို့ဘေးကအာစိရဝတိမြစ်ထဲမှာရေဆင်းချိုလိုက်ကြ။ရေချိုးပြီးတဲ့အခါတခြင်းလေးဆိုလိုက်ကြလဝေလေးထိုးလိုက်ကြမဟုတ်တာမှန်တယ်များကြောင်းတင်းကြောင်းပြင်အကုန်လှုပ်ကြတယ်တဲ့အဲ့တော့ယဟန်တော်ရှင်မြတ်တေကတရားသဘင်မှာစီဝေးပြီးတော့မြတ်စွာဘုရားကြွမလာခင်စကားပြောကြတယ်ငါရှင်တို့တဲ့ကြည်စမ်းပါဦးတန်ဃာတော်ရှင်မြတ်တေကတော့ဝေဒင်္ဇာမြို့မှာနေတဲ့ချိန်တုန်းကလည်းပဲဆင်းရဲတဲ့အတွက်ဘာမှထူချမှုမရှိဘူးကိုတရားကိုအားထုတ်ပြီးငြိမ်ငြိမ်ချမ်းချမ်းနေကြတာဒီတာဝတိမျိုးရောက်တော့လေကောင်းပြီဆိုတဲ့ခဲဝဲဘောစင်ကြီးစားပြီးတော့လေငြင်းငြင်းချမ်းချမ်းပဲနေကြတာပဲတောင်းစားတဲ့ပုဂ္ဂိုလ်တွေကဝေဒင်္ဇာမျိုးမှာရှိတဲ့တောင်းစားတဲ့ပုဂ္ဂိုလ်တွေကြတော့မကောင်းတာတွေစားရတော့မျက်နှာလေးတွေညှိုးငဲပြီးတော့အတန်ကိုမကြားရဘူးစကားကိုမပြောကြဘူးညှိုးကုန်လို့တဲ့ခုတာဝတိမျိုးမှာကြကောင်းကောင်းလေးစားပြီးတော့စားလိုက်အိတ်လိုက်ရေချိုးလိုက်တခြင်းဆိုးလိုက်လဝေထိုးလိုက်မဟုတ်တာတွေအကုန်လုံးလိုက်ဒါမျိုးတွေလုံနေကြတယ်တဲ့ယဟန်နေနဲ့မတူတဲ့အကြောင်းအဲ့မှာတရားသဘင်မှာဆွေးနွေးကြတော့မြတ်စွာဘုရားကြွလာတယ်။မြတ်စွာဘုရားကဘလို့စကားမျိုးပြောကြတယ်လဲဆိုတော့ယဟန်နေကယဟန်တော်ရှင်မြတ်တည်နဲ့စာကျွင်စာတောင်းစားတဲ့ပုဂ္ဂိုလ်တွေရဲ့မတူထူးခြားပုံတွေကိုပြောပြလိုက်တယ်။အဲ့တော့မြတ်စွာဘုရားကဝါလောဒကဇက်ကိုခေါ်ကြတော်မူခဲ့တယ်။ဝါလောဒကဇက်ကဘုန်းကြီးတို့အကျဉ်းချုပ်လိုက်ရင်ဘာလဲဆိုတော့ဗာဒနတိပြည်မှာဗြဟ္မတမင်းအုပ်ချုပ်တဲ့အချိန်ဘုန်းကြီးတို့ဖျားလောင်းကဗြဟ္မတမင်းရဲ့အကျံပေးပညာရှင်သွားပြီးတော့ဖြစ်တာပေါ့တနေ့တော့ပစ္စံတရေရဲ့တောကြတဲ့ရက်တွေမှာသဘုံနေထားတော့ရှင်ပင်ကြီးကသဘုံနှိမ်နှင်းသွားတယ်သဘုံနှိမ်နှင်းသွားတော့ဆင်တက်မြင်းတက်ရှင်လင်းတက်ယထာတက်ဆိုအင်္ဂါ၄ပါးရှိတဲ့စစ်တက်နဲ့သွားပြီးတော့နှိမ်နှင်းတာအဲ့ဒီထဲမှာမြင်းတက်ထဲမှာအာဇာနီတိန်တော်မြင်း900လဲပါတယ်တဲ့ခေါ်သွားတယ်ပေါ့အဲ့တော့သဘုံနေငြိမ်းချမ်းသွားတော့တိုင်းသူပြည်သားတွေစာဝနေရေးရောင်ဝေး
ရောင်ရည်ဝေတာတွေအဆင်ပြေသွားတော့ရှင်ပင်ကြီးကပြန်လာပြီးတော့ပါရဒဏီမြို့ရောက်တယ်။ရောက်တော့ဘုန်းကြီးတို့သိန်းတော်မြင့်900ပင်ပန်းလာတဲ့အတွက်အင်မတန်လက်ဆက်တဲ့ရတာရှိတဲ့အနတ်ရတာနဲ့ပြည်စုံတဲ့တပြက်သီးတွေကိုဖြောတိုက်လိုက်ပါလို့သူတို့ခေတ်ကအကောင်းဆုံးဖြောရည်ကိုဖြောတိုက်ခိုင်းလိုက်တယ်ပေါ့။အဲ့တော့အားလုံးမြင်းဒိန်းတွေကလည်းပဲတိုက်ကြတယ်ပေါ့။တိုက်တဲ့အခါမှာဘုန်းကြီးတို့ဒါဇာနီသိန်းတော်မြင့်900ကအဲ့ဒီဖြောရည်ကောင်းစားတွေကိုတောက်ပြီးတော့ဒီလိုပဲနေကြတယ်။တော့အဖက်တည်းရဲ့ကြံနေတယ်အဲ့ဒီဖြိုရီလုတ်တဲ့အခါမှာအကျွင်းကြံဖြစ်တဲ့အဖက်တည်းရဲ့ကြံနေတော့ဘယ်လိုလုပ်ရပါမလဲဆိုတော့ရှင်ပြန်ကလွန့်ပြရမယ်တူတူအဲ့ဒါလေးကိုရေနဲ့နဲလိုက်ရေနဲ့နဲပြီးတော့တဲ့တင်ပေါင်းလျှော်မြက်နဲ့ရက်ထားတဲ့အဝတ်ပိုင်းလေးနဲ့စစ်လိုက်ပါတဲ့စစ်ပြီးတော့အဲ့ဒါလေးကိုအာဇာနီသိန်းတော်မြင့်900စစ်တိုက်ရှေ့တန်းစစ်မျက်နှာထွက်တုန်းကအစာရေစာတည်ယူပေးတဲ့မီး900ရှိတယ်အဲ့ဒီမီးတွေကိုတိုက်လိုက်ပါဆိုတော့အဲ့ဒီအကျွင်းကြံဖြစ်တဲ့အနံ့အသက်လောက်ပဲရှိတဲ့ခုနကတပြက်တီဖက်တွေကိုရေနဲ့ဖြောစစ်ပြီးတော့အဲ့ဒီအညံစားရေတွေကိုဘုန်းကြီးတို့ဖြောရေတွေကိုမီ900ကိုတိုက်လိုက်တယ်။ဘုန်းကြီးတို့အဲ့လိုတိုက်ပြီးတော့မကြာခင်မှာပဲရှင်ပြန်ကြီးကအတန်နေကြလို့ဗရင်ပေါက်ဖွင့်ကြည့်လိုက်တဲ့အခါဘာထူးခြားချက်သွားတွေ့လဲဆိုတော့အကောင်းစားတပြက်တီဖြောရေတွေကိုတောက်ထားတဲ့တိန်တော်မြင်းတွေကငြိမ်ငြိမ်သက်သက်အိတ်နေကြတယ်တဲ့အနားယူနေကြတယ်။အဲ့တော့အညံစားဖြောရေတောက်ထားတဲ့ဟောဒီမီးတွေကတော့မူရစ်ပြီးတော့ပါလို့ကြတယ်လေနန်းရင်မြန်မာခုံပေါက်အော်ဟစ်နေကြတယ်ဒီတော့ဖရာလောင်းပညာရှင်ကိုရှင်ပင်ကြီးကဘာဖြစ်လို့လဲဆိုတာအကြောင်းကိုသိကျင်တော့မေးတယ်သူစိတ်ထဲမှာအံ့ဩနေတာပေါ့အကောင်စားပြောရေးတောက်တဲ့မီးတွေကအာဇာနီမြင်းတွေကဘာမှမဖြစ်ဘဲနဲ့အညံစားတောက်တဲ့ဒီမီးတွေကခုံပေါက်နေတာဘာဖြစ်လို့လဲလို့မေးတော့ဖရာလောင်းကပြန်ပြေးတယ်အပံပိတဝါနနိနာဇေဇောတောမစ္စတိဒေနဇနိနာဖုတ်တော်တော်ရကြတိလီစာကုလံမိစာတော်နာမိဇတိအကရတံပိဝိတဝါတဲ့အရှင်မင်းမြတ်တဲ့ဟောဒီမီးတွေဟာအမျိုးဆက်ဉာဏ်ဖြင်းကြပါတယ်အမျိုးဆက်အပြင်အောက်တန်းကြဉာဏ်ဖြင်းတဲ့အတွက်အနည်းငယ်တော်ရာသာရှိတဲ့ဒီဖြိုရည်လေးတောက်ပြီးတော့မူရစ်ပြီးတော့ခုံပေါက်အော်ဟစ်နေကြတာအကြောင်းရင်းစစ်လိုက်ရင်အမျိုးဆက်ဉာဏ်ဖြင်းလို့ပါတဲ့အမျိုးဆက်အောက်တန်းကြလို့ပါတဲ့ဟောဒီအာဇာနီသိန်းတော်မြင်းတွေကတော့အကောင်စားဖြစ်တဲ့တပြက်တီဖြိုးရည်တွေကိုတောက်ပြီးတော့ငြင်းငြင်းချမ်းချမ်းပဲနေကြတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကအင်မတန်အမျိုးမြတ်လို့ပါတဲ့အာဇာနီမြင်းမျိုးမှာဖြစ်ပြီးတော့အမျိုးအဖြစ်အင်မတန်မြင်းမြတ်တယ်။တာဝန်ကိုလည်းပဲမခိုမကက်နဲ့ထမ်းဆောင်နေရှိပါတယ်။ကိုယ့်လုပ်ကိုပဲလုပ်ပြီးတော့အမျိုးမြင့်မြတ်တဲ့အတွက်သူတို့ဟာကောင်းနာရီတောက်ရပြီမဲ့မမူးချင်ပဲနဲ့ခုံပေါက်ပြီးတော့အင်ဒီမပြတ်ဖဲနဲ့နေနိုင်တာပါဆိုပြီးတော့လျှောက်ကြားလိုက်တယ်အဲ့တော့ဘုန်းကြီးတို့ဒီနေရာမှာသင်ခန်းစာယူကြည့်ပေါ့အဲ့တော့တိရိစ္ဆာန်တွေမှာအမျိုးအားဖြင့်အောက်တန်းကြလို့ရှိရင်လုပ်ငန်းမေမေရရမရှိလို့ရှိရင်လောကဒဏ်ကိုမခံနိုင်ဘူးကောင်းတာနဲ့တွေ့ရင်လျှောက်ကြောက်လျှောက်ကြောက်ဖြစ်တတ်တယ်အဲ့တော့အမျိုးအားဖြင့်တိရိစ္ဆာန်တွေမှာမြင့်မြတ်တဲ့အာဇာနီသိန်းတော်မြင့်နေကြတော့ကိုလုပ်ငန်းကိုလုပ်တယ်တိုင်းပြည်အတွက်လုပ်တယ်ကောင်းတာတွေတောက်ရပြီမြဲအမျိုးမြင့်မြတ်တော့ကိုအမျိုးကိုထိမ့်သိမ့်တဲ့အနေနဲ့ကောင်းတာနဲ့တွေ့လည်းပဲမြောက်ကြောက်မြောက်ကြောက်မဖြစ်မကောင်းတာနဲ့တွေ့လည်းပဲပိုင်ပိုင်ကုတ်ကုတ်မဖြစ်ဘူးတဲ့ဒါသင်ခန်းစာယူစရာအမျိုးမြတ်ခြင်းအမျိုးနိုင်ခြင်းကြောင့်လောကဒဏ်တရားနဲ့တွေ့တဲ့အခါမှာတရိစ္ဆာန်လောကမှာဒါတွေဟာလောကဒဏ်ခံနိုင်မခံနိုင်ဆိုတာဒီအချက်ပေါ်မှာမူတည်ပါတယ်ဆိုတာသင်ခန်းစာရသွားတယ်ဘုန်းကြီးတို့လူလောကမှာလည်းပဲကြည့်ပေါ်အမျိုးဆက်လေးတွေနိုင်ကြတဲ့ပုဂ္ဂိုလ်ကြတော့သိန်း90လောက်ချမ်းသာရင်သိန်း100လောက်ကားဝယ်စီးလိုက်ခြင်းနဲ့သိန်း100လောက်ချမ်းသာရင်200 300တန်းဝယ်စီးလိုက်ခြင်းနဲ့အပျော်တွေဘာတွေကျူးလိုက်ခြင်းနဲ့စီးပွားရေးတွေတက်လာတယ်နောက်အိမ်ဆောင်လေးတွေနဲ့နောက်ပြီးတော့အိမ်ဆောင်ရေးဖောက်ပြားလိုက်ခြင်းနဲ့သူတစ်ပါးသားမယပြင်းမာလိုက်ခြင်းနဲ့မြောက်ကြောက်မြောက်ကြလေးတွေဖြစ်တယ်တချို့အမျိုးနိုင်တဲ့ပုံကူကြဒီလိုပဲဖြစ်တတ်တာပဲအမျိုးမြင့်တဲ့ပုံကူတွေကြတော့လေကိုချမ်းသာလာရင်ဘာဖြစ်တယ်လဲကိုချမ်းသာလာရင်အမျိုးဘာသာသာသနာဆေးရုံအတွက်ဘလို့လူမဲကောင်းတဲ့လုပ်ငန်းတွေမှာအသုံးချသွားတတ်တာဓမ္မရာပါပဲတဲ့ဘုန်းကြီးတို့လူကြတော့အမျိုးမျက်ယုံနဲ့တော့မရဘူးပေါ့ဘာလူသေးတယ်ဆိုတော့အမျိုးဆိုတာကုလပုတ္တအမျိုးကောင်းသားအမျိုးကောင်းသမီးဆိုတာနှစ်မျိုးရှိတယ်ဇာတိကုလပုတ္တတဲ့အမျိုးအပြင်မြင့်မြတ်ထက်တန်းကြတဲ့အမျိုးသားအမျိုးသမီးအာစာရကုလပုတ္တအကျင့်အပြင်အထက်တန်းကြတဲ့အမျိုးသားအမျိုးသမီးဆိုတာနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးတွေကဘုန်းကြီးတို့အကျင့်အပြင်အထက်တန်းကြတဲ့အမျိုးသားအမျိုးသမီးတွေဟာကောင်းတာနဲ့တွေ့တွေ့မကောင်းတာနဲ့တွေ့တွေ့အာဇာနီသိမ်းတော်မြင်းတွေလို့လောကဒဏ်ကိုခံနိုင်ခြင်းရှိပါတယ်တဲ့အဲ့တော့အကျင့်အပြင်အထက်တန်းကြတဲ့မြင့်မြတ်တဲ့မျိုးသားမျိုးသမီးဆိုတာတရားတရားရှိတယ်ဖရာတရားတန်ခါကိုယုံကြည်တယ်ယုံကြည်တာစီးပွားရေးတက်ခြင်းလို့မဟုတ်ဘူးမြတ်စွာဘုရားကိုကြည်ညိုလွန်းလို့တရားတန်ခါတော်တွေကိုကြည်ညိုလွန်းလို့တန်ခါတော်ချင်းမြတ်တွေဆိုရင်သာသနာတော်ကြီးမကွဲအောင်စာသင်စာကြားလုပ်တာကြည်ညိုလွန်းလို့
တော့ဖယားရှင်ကိုကြည်ညိုတော့ဘာဖြစ်တယ်မြတ်စွာဘုရားစကားနားထောင်တော့တာပေါ့မိဘကြည်ညိုလို့ရှိရင်မိဘလေးဆိုင်မိဘစကားနားထောင်တယ်လို့မြတ်စွာဘုရားကိုကြည်ညိုတဲ့တရားတရားရှိပြီဆိုရင်မြတ်စွာဘုရားကဒီလိုနေဒီလိုထိုင်လောကဒဏ်ကိုခံနိုင်ရတယ်ဆိုရင်ဒီလိုပဲမြတ်စွာဘုရားစကားနားထောင်ပြီးတော့အိန္ဒြေမပြတ်နေနိုင်သွားတာအဲ့တော့မြတ်စွာဘုရားကိုကြည်ညိုတဲ့တရားတရားကိုကျင့်တရားကောင်းတဲ့အရာဝတ္ထုတွေသီလတရားတွေပြည့်စုံသွားတယ်ဟိရိယတပမကောင်းတဲ့လောကမှာရှက်တယ်ကြောက်တယ်နောက်ပြီးတော့ပညာတရားလှူဒန်းတာစပြီးတော့ဘယ်လိုလှူဒန်းရင်မကောင်းဘူးဘယ်လိုလှူဒန်းမှမွန်မြတ်တာစသဖြင့်ပညာတရားတွေနဲ့ပြည့်စုံအဲ့ဒီလိုကျင့်စဉ်တရားမြင့်မြတ်တဲ့အမျိုးသားမျိုးသမီးတွေဆိုရင်နဲ့စီပွားရေးတက်လာရင်ငါ့ကိုကျေးဇူးပြုတဲ့သာသနာငါဘယ်လိုလှူလိုက်မလဲငါရက်ွယ်ထဲရဆင်းရဲဒုက္ခရောက်တဲ့လူတွေငါဘယ်လိုကူညီလိုက်မလဲငါတို့မြန်မာနိုင်ငံမှာဒုက္ခရောက်နေတဲ့ငလျင်ဘေးဒုက္ခရောက်တဲ့ပုဂ္ဂိုလ်ရေဘေးဒုက္ခရောက်တဲ့ပုဂ္ဂိုလ်ငါဘယ်လိုကူညီလိုက်မလဲဒီလိုစိတ်နဲ့စီးပွားရေးတက်လာတဲ့လောကဒဏ်နဲ့တွေ့ရင်လည်းအများကျိုးသာသနာကျိုးတွေအသုံးချသွားနိုင်တယ်တဲ့ဒါပါဖြစ်လို့လေအမျိုးအပြည့်နိုင်တည်ဖြစ်စီမြင့်တည်ဖြစ်စီကိုကျင့်တရားအပြည့်မြင့်မြတ်လို့တဲ့ဒါအာသာရကုလပုဒ်တာဖြစ်လို့အကျင့်အပြည့်မြင့်မြတ်ထက်တန်းကြတဲ့ပုဂ္ဂိုလ်တွေကလောကဒဏ်ကိုအာဇာနည်သိမ့်တော်မြင်နေလို့ခံနိုင်ခြင်းရှိသွားပါတယ်အဲ့တော့အမျိုးမြတ်တည်ဖြစ်စီအမျိုးနိုင်တည်ဖြစ်စီကိုကျင့်တရားအကျင့်တရားအောက်တန်းကြတဲ့ပုဂ္ဂိုလ်အကျင့်တရားမြင့်မြတ်တာမရှိဘူးဆိုရင်ကောင်းတာနဲ့တွေ့ရင်လည်းပဲခုနလိုပေါ့အပျော်ကြူတာတို့အိမ်တော်ကြီးဖောက်ပြန်တာတို့လောက်ကြတယ်မကောင်းတာနဲ့တွေ့လည်းမျက်နှာသေးလေးတွေနဲ့ကိုကိုကိုသက်သေးတာတို့လောက်ကြတယ်ဒါကျင့်စဉ်အပြင်အောက်တန်းကြလို့ဆိုတာသွားပြီးတော့တွေ့ရပါတယ်ကဲဒါလေးကိုလည်းပဲအာလုံးလည်းချီလိုက်ဆိုလိုက်ကျင့်စဉ်မြင့်လက်ပုဂ္ဂိုလ်မြတ်စိတ်တည်းစွာလွန်ကြန့်ခိုင်ကျင့်စဉ်မြင့်လက်ပုဂ္ဂိုလ်မြတ်စိတ်တည်းစွာလွန်ကြန့်ခိုင်ဒါကြောင့်အကျင့်အားဖြင့်မြင့်တဲ့အမျိုးသားမျိုးသမီးဟာအမျိုးနိုင်သည်ဖြစ်စေမြတ်သည်ဖြစ်စေစိတ်တည်းသိပ်ပြီးတော့ကြန့်ခိုင်ပါれတဲ့ကဲလိုက်စုကောင်းစုနတ္တံလောကရံတွေ့ပြန်တော်လဲမရင်ရိုင်ကောင်းစုနတ္တံလောကရံတွေ့ပြန်တော်လဲမရင်ရိုင်အဲ့တော့အမျိုးအဖြစ်နိုင်ကြသည်ဖြစ်စေမြင်သည်ဖြစ်စေကျင့်စဉ်မြင်မြတ်လို့ရှိရင်အကောင်းဆုံးလောကဒဏ်နဲ့တွေ့လို့ရှိရင်ပုံမှန်လေးပဲမျိုးဘာသာသာသနာအတွက်အကျိုးဆောင်ရွက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်တဲ့အဲ့တော့အမျိုးအဖြစ်မြတ်သည်ဖြစ်စေမြင်သည်ဖြစ်စေနိုင်သည်ဖြစ်စေကျင့်စဉ်တရားအောက်တန်းကြတဲ့ပုဂ္ဂိုလ်ကိုကျင့်တရားမရှိတဲ့ပုဂ္ဂိုလ်ကြကောင်းတာနဲ့တွေ့ရင်မြောက်ကြောက်မြောက်ကြောက်ဖောက်ပြန်ကြရတယ်မကောင်းတာနဲ့တွေ့ရင်တိတ်ပြီးတော့တိမ်ငယ်ကြရတယ်တဲ့အဲ့တော့ကျင့်စဉ်အပြင်မြင့်မြတ်ဖို့အရေးကြီးတယ်ပေါ့ကဲလိုက်ဆိုအမျိုးအချင်းနှစ်မျိုးဖြင့်အမျိုးအချင်းနှစ်မျိုးဖြင့်နိုင်ချင်းခွဲခြားနိုင်အမျိုးအချင်းနှစ်မျိုးဖြင့်နိုင်ချင်းခွဲခြားနိုင်ဒါကြောင့်တရိษံတွေမှာဆိုရင်မျိုးယိုညံ့လို့ရှိရင်လောကဒဏ်မခံနိုင်ဘူးမျိုးယိုမြင့်မြတ်ရင်အာသာနီမြင့်နေလို့လောကဒဏ်ခံနိုင်တယ်လူတွေဆိုလို့ရှိရင်တော့ကျင့်စဉ်မြင့်မြတ်လို့ရှိရင်လောကဒဏ်ခံနိုင်တယ်ကျင့်စဉ်နေကြရင်လောကဒဏ်မခံနိုင်ဘူးတဲ့ဒါကြောင့်မိမိတို့ဒီလိုဒါနသီလဘာဝနာတွေလုပ်တယ်မေတ္တာတရားနဲ့ဈေးရောက်နေစသည်ဖြင့်ဒါကျင့်စဉ်မြင့်မြတ်အောင်ကြိုးစားနေတာသူမြတ်လန်းစဉ်ကိုရှောက်လန်းနေတာတဲ့ဒါလို့ဆိုရင်သူမြတ်လန်းစဉ်၃ပါးနံပါတ်၁တဏှာတရားကိုနေပါအောင်ကြိုးစားနေရတယ်နံပါတ်2စကားပြောတဲ့အခါရလုံမှုအတွက်မပြောအောင်မေတ္တာကရုဏာနဲ့ပြောရတယ်နံပါတ်3ကောင်းဆုံးတဲ့တန်လောကဒဏ်နဲ့တွေ့တဲ့ုံတဲ့အခါငြိမ်ငြိမ်ချမ်းချမ်းဖြတ်တန်းသွားနိုင်ရတယ်ဒီသူမြတ်လန်းစဉ်၃ပါးကိုယနေ့ဒကမကြီးတော်ထေတေဦးနဲ့တကဝဓမ္မမိတ်ဆွေများမိသားစုများကိုလက်ဆောင်ပေးပါဒီလန်းစဉ်၃ပါးအတိုင်းရှောက်လန်းပြီးတော့သွားလို့ရှိရင်ဘုရားဆတဲ့သူတော်ကောင်းတွေများကဲ့သို့နိဗ္ဗာန်ချမ်းသာတိခံစားနိုင်ပါလိမ့်မယ်ဒါကြောင့်ဒီသူမြတ်လန်းစဉ်၃ပါးကိုဘုန်းကြီးကဟောကြားပါတယ်ဒီလန်းစဉ်သုံးပါးအတိုင်းအလုံးမယိမ့်မယိုင်တန်တန်မမတ်လျှောက်လန်းနိုင်ကြပါစေဒီလိုလျှောက်လန်းပြီးတော့နောက်ဆုံးမှာကိလေသာတွေနည်းပါးပြီးတော့ပါရမီတွေပြည့်ကာမညံပူညံဖြင့်နိဗ္ဗာန်ချမ်းသာကိုကိုစီကိုငှလင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း